စုကြည့်ရတဲ့ธรรมစန္ဒခေါ်ပါဘူး nucleon เอเอเนี่ยလက်ရှိအချိန်ထက်ခဏခဏဒီပေးရပါတယ်နော်ဘာကြောင့်လဲဆိုတော့ဘုရတ္တရိမှဝိဇာတဏတက်ကတကယ်လက်ဦးနေတော့အတွင်နေဘောတည်းမြဒုနိယအတွင်မှာအမောင်းဖုံးတဲ့ဖြစ်တတ်တော်အပ်ထင်းနေပြီးတော့ငန်းထင်းနေငန်းနဲ့ပတ္တယပတ္တကြောင့် ကဲမအမီတဲ့ငါ့နက်မြ普段普段普段ေရန်ရှိကိုဆန္နာကြီးစောကြတယ်။တေမံမိကြတာနော်။တကယ်အရှိကိုအရှိတည်းဘုရားဘုဒ္ဓသာပတ္တတိယဝေရာရမသင်္ခါရပြစ်နေတာ။ဒါမေးပြီးတော့အမှောင်ဖုံးနေဖြစ်ရှိကိုဇောတော့ကြ။အာဒီဝနာပြဖြစ်ရောချိန်မှန်များသာပတ်တဲ့ဖြစ်ဝါဒနာထုံပြီးတော့အာ မဖြူလိုက်ရင်အမြဲတမ်းရှိကိုပဲစောစောနေကြတော့အာလက်ရှိအခြေကိုကြုံနေကြတယ်လို့မှတ်ကြနော်ဒါတရားတဲ့ပစ္စုပ္ပန်အချိန်ဤအံဘာအနာဂတ်ကိုအကုန်တနည်းကဝလံမြအောင်သိပြီးနိုင်ပါသည်အံမိုးကြီးတဲ့လက်ရှိအခြေကိုတွောပြီးတော့တို့တွေဆန္ဒစောကြတာဒါဖျက်ရှားပြီးမှ ဘုရားဉာဏ်တော်မြို့လို့အစင်ပြေတယ်လို့မှတ်သားနိုင်နော်ဒါမို့လို့လက်ရှိအချိန်ကိုအာုံပြုကြပါဘယ်ပြည့်တဲ့အချိန်ကာလဆိုတာဒီအဲဆိုကျွန်တော်ရပါမလားအနကရပါမလားဒီအနကကလည်းမျိုးလို့ကျွန်တော်ရပါမလားအာုံသတ်တိုက်လို့မနောဒီဘုလိုပြောတဲ့အချိန်မှာနှလုံးပြန်နေအဓိကပဲတန်တရာအချိန်မှာအမှန်ရရနေတဲ့ဒီကဘုသူတက်ကြမှုလို့အပြုပေးကောင်းတဲ့ဖြစ် နာသည်မှာလဲကြုံရတယ်ဒါတရားရှိတဲ့ပုဂ္ဂိုလ်လေးဖြစ်ရတယ်။ကျန်းကျန်းမာမာနဲ့ဘုရားဘုံမနောမှားရအောင်ဖောင်းနိုင်နေ။နောက်ချိန်ကဂျေစုကိုပေါင်းလဲနှလုံးထလိုက်တဲ့တတ္တိသည်တန်ဘုဂျေစုပဲလို့ကြေညာအောင်။အာနန္ဒာတထောင်ငာယပြိလိသာတို့မှာကေ

ဧဇာလီပါမြတ်ရယနှင့်အလုံးစုံသောတရားတော်မြတ်တို့ယမကူတယမူညာမြတ်ဖြင့်ကုရရတ္တသည်သည်မြနာမူနိုင်မပေတာတော်အဒါဘဂဝတော်သူ ယန္တ <mile> ောအန္တတကူတော်အနန္တသို့ဤဆုံးနမှုသောမြတ်စွာဘုရား။ကမောယုတိမြนูမှျွွှူ၍ရစ်ကိုး၏တိအတုဘဝတုစဉ်းစစ်မတွင်ဖြစ်ကြပါ၏။

ကောင်းစွာကောင်းစွာသောက်တိပါရီဖေယံအာမိပါတိဖေယံတရဆေမျက်နှာ၌တရဆေမျက်နှာ၌အိဇာကုံသောအိဇာကုံသောအနန္တအနန္တသဇဝလာနီသဇဝလာနီအနန္တမြတ်စွာအနန္တမြတ်စွာသတဝံသတဝံဒုနပြမအောင်တို့သည် တိယံခတိတိယံခတိညိညာပါစေတိညာပါစေသဒ္ဒခတိသဒ္ဒပါစေညိညာပါစေတိညာပါစေသီယခတိသီယနတိညိညာပါစေတိညာပါစေသံယုတ္တယ ਸੰ တသံယုတ္တယ ਸੰ တဧဝရေဧဝ သလုံးစေဝံသလုံးစေဝံအေချေညာပါစေအေချေညာပါစေရသွာဖျားရှင်ရသွာဖျားရှင်ဟောကြားတော်မူသောဟောကြားတော်မူသောသစ္စာလေးပါးသစ္စာလေးပါးမြတရားကိုမြတရားကိုကောင်းစွာကောင်းစွာတည်မြဲနိုင်၍

တဲ့ဆရာတော်ကြီးနေတရားကျင့်တဲ့ပုဂ္ဂိုလ်များအဲ့တတော်မျိုးစည်တော်ဆရာတော်ဘုရားကြီးကိုသူ့ရဲ့ဆရာဖြစ်တဲ့သာကျဆရာတော်ကြီးကမိပါတယ်အဲ့တတော်မျိုးစည်တော်ဆရာတော်ဘုရားကြီးကနှောက်ထားတော့မယ်လို့ဆရာတော်ပြောတဲ့အခါမှာတမိကြီးရဲ့ဘာအတွက်ဖြစ်မှာလဲဆိုတော့နိဗ္ဗာန်တည်ခြင်းလို့ဘုရားတဲ့ဘာလဲ အာဒီမြေရဲ့ဒါနေမြန်စာရရအမြဲလိုက်လိုက်တာကွယ်တဲ့တကယ်တော့ဘုဒ္ဓံဘုဒ္ဓနာပတ္တိီကိုသိရင်ပြီးတာပဲလို့ဆရာသမားဆုံးမလိုက်တယ်ဘုဒ္ဓံဘုဒ္ဓနာပတ္တိီတဲ့အဲ့ဒါနားလည်းပြီးတာပဲလို့ဆရာသမားဆုံးမလိုက်ပူတယ်နော်ညီမလူရတော့အာတကယ်တစ္ဆာအမှန်အမှန်အတိုင်းငယ်နေမြင်ပြီးပြီးလို့ဆုံးမတာပါပဲ ဘုရားရဲ့ဉာဏ်တော်ဟာလွတ်မြောက်နေမှာမပူပါဘူးတကယ်အရှိအမှန်အမှန်တိုင်းမင်းညာနဲ့နှလုံးသွင်းတာကြည်စားတာလို့နှားလဲကြရမယ်။အဲမြင်းဆူတာမရတဲ့ခင်ဗျာမိဘရဲ့အကြောင်းဟောရင်းနဲ့ပါလာပါတယ်။အဲဒီမှာသုံးမြင်ကြိုက်ချမိပါတယ်။အဆုံးမှာတော့ဘုရားရဲ့သာသနာအဆုံးမှာဆိုတာကမိမိတန်နာနဲ့ပုဂ္ဂိုလ်တော်သာ အကောင်တဲ့မရှိချမ်းကိုမြင်အောင်တင်တဲ့အဆုံးမသဒနာလို့သုံးမှာပါလေတကယ်တိစ္ဆာဉဏ်အမှန်တိုင်းမြင်တဲ့ဉာဏ်ဟာကုတ္တန္တမှာအကောင်တဲ့တိရှင်းတတ်တွာရှိကိုမရှိအောင်နည်းနည်းချင်းဉာဏ်နဲ့မှရှင်းရှင်းမြင်ရမှတကယ်ရှိတာဝေရတယ်မှာဒါကလာပဲရှိတယ်လို့ရှင်းရှင်းမြင်တယ်ဆိုရင်တိစ္ဆာဉဏ်ရပါပြီတုတ်သုံးပါထွက်တဲ့ဉာဏ်ရသွားပါပြီ အေးတဲ့အရှိကိုရှိတိုင်းကျိန်းပြန်များစွာဆုံးသွင်းလို့ရှိရင်အမြဲမှားကိလေသာဆိုအမြဲမှားနေအဖြစ်မှားနေတက်တီနေကုန်ခန်းသွားလိမ့်မယ်တဲ့ကုန်ခန်းရတဲ့နောက်ဆက်ပြပြတဲ့ဖြင့်တပ်ဖန်ဇာတိမလာတဲ့လမ်းပဲလို့ဖခင်ဟောပက်ခဲ့တာပါပဲတို့တို့ချင်းချင်းလေးပါပဲပြီးတော့ဘုန်းတို့တို့ဒီတိစ္ဆညာ우ပဲအထူးနာတယ်အောင်တို့တင်ပေးခြင်းနဲ့တက်ခတ်တက်ခတ်နာအောင်နော်ကျိန်းမောဇနာမှနားလဲကြအုံး အဲ့တော့ဘုရားဟောတော်မူတဲ့စကားသစ္စာဉာဏ်ဆိုတာဒီတတဝအာလုံအတွက်မပြောင်းလဲတဲ့အမှန်တရားပဲလို့မှတ်ကြပါတတဝအာလုံအတွက်အပြောင်းလဲဆုံးအမှန်တရားပြန်ပြောပါဦးတတဝအာလုံအတွက်ပြောင်းလဲလို့မရတဲ့အမှန်တရားဒီဘုရားတည်တည်ရဲ့အဓိကဉာဏ်တော်ချက်စားဘုံအဘိဓဇဂုဏ်ဉာဏ်တော်ရပြီတဲ့နောက်တတဝဉာဏ်တော်အတွက် သစ္စာကြောင့်လားဂရေပေါင်းတသိန်းဟုတ်တဲ့ဖြန့်ကြည့်တဲ့ခံမြင်။ယနေ့သိလိုက်တော့သစ္စာလာတစ်ခုမှတတ္တဝတစ်ယောက်တတ္တဝဂရေပေါင်းတသိန်းဟုတ်တဲ့ခွဲရန်စပြကြည့်လိုက်တော့အင်းငါစနပအဲအကြောင်းရွတ်တာရှိတဲ့တတ္တဝရေလို့မတွေ့ဘူးဟုတ်တဲ့အင်းငါစနပအဲစပိတ်တေနမအင်းငါစနပကိုရပြီဒါနော်အဝိဇ္ဇာတင်ခါရာ အင်္ဂါဘိဒပါလေစေနပါနမတိအကမ္မဏနှစ်ပါဝိဇာနေသင်္ခါရဋိကမ္မဏက၅ခုဝိညာဉ်သညာ၊နိရောဓ၊သက္ကာယ၊ယေနတာဋ္ဌာကဝေဟဲ့နေ့နေ့ငန်းတဲ့ပေါတော့ခုနှစ်နမတ်သုံးပါသုံးခုယူပါရတယ်တဏ္ဏ၊သမပ္ပဝ၊ပေါအောင်ပြောရမယ်နဲ့၁၀ဋိကေ၅ရဲ့ခုနှစ်သုံးတဲ့ပေါတော့၁၀၄မှာနှစ်ခုပဲယူပါရတယ်ဓာတိဓာရမဏ အောင်တာပြောရမှာလဲဆန္ဒပါဤငါဆန္ဒပါဧကုံများကိုတဲ့ဤကားလူပင်ဤလည်နေဖေးအစအထင်လွဲလေတဝဲလီလီဝွင့်ဝယ်စီလို့ဒိသော်ပြေဆုံးမပါတယ်ဒီစကလုံးနေဟာတဲ့အကောင်းတဲ့တတ္တဝါကိုကိုစားပြတဲ့ဇကာမပါဘူးလို့နိုင်လည်ရှားရပြဲတဲ့အာတတ္တဝါအားလုံးတော့မပြောင်းလဲတော့အမှန်တရားတဲ့ဟတ်တဲ့နော် ငင်္ဂစနပအနေနဲ့ဝိသုံးပါးနဲ့မှဝင်နေပါလေတဲ့။ဒါလေ။ဝိသုံးပါးနဲ့မှဝင်နေပါလေ။ဝိစကကဝိတ္တကလာတာလို့မှတ်ထားပါ။ဝါကတတကူဆင့်လိုက်တာ။ဝိတ္တလို့ဖတ်ရတယ်။သူကတပြုတ်ချင်းအတက်ထည့်ရတယ်။ဝိလို့ခေါ်ကြပါလေ။အဲဒါဝိစွေသဘောတရားကဝိတ္တလာတဲ့ပမာလူကအဝိုင်းသဘောလို့မှတ်သားထားရမယ်တဲ့။ဘယ်လိုမှတ်ရမလဲ။အဝိုင်းသဘော။ อสัตมะติอสงมิญต์ละโยดะละโอยังปี๊ดๆดะโยดะดิสัมเมตตะทุกข์มาปี๊ดนี่มั้ยสูงย์แล้งซ้งได้สิบะล่ะไม่ได้ไม่ซ้งได้อั่นล่ะเว้ตัตวะนี่ฮะตองดะ33ภูมิมาตุทธาวะนะงาวงฉันลั่นเลยอสงสั่นปิ่นลินนี่ยะดะไม่ซ้งได้บูอสัตมะติอ๋องเลยเว้ชิงเกยบีดะดิพระยังตัตวะเยอะเถซะกูพระยัง မဟုတ်တော့တတိယတယ်တတ်တော်အထေစကိုဖျားပါလေဟုတ်နော်ဓမ္မစုံအစကွန်တာဖျားဟောရဲ့အထေစကောင်းတဲ့အစကွန်ဖျားမဟုတ်ဘူးတဲ့အဲမောင်ရောင်လည်းမြင်တဲ့ခါဖျားရှင်ရဟောတာကတကယ်ညာနဲ့မြင်တာလားဖျားဟောတာတဲ့အတွေးနဲ့ဟောတာမရှိဘူးတဲ့တတ်ခဲ့နော်ဖျားတတ်တနာတဲ့တက်ကမဟုတ်ဘူးအတွေးခေါ်နေ ခေါ်တဲ့နေရာဟာတက်ကဝါရလို့ခေါ်တယ်ဘယ်လိုခေါ်လဲအဲညနေတည့်ရပြည်မဟောတာကသတ္တနာကိုယ်တိုင်မြင်လို့ဟောတာလို့နားလဲကြားရမြဲတောင်ဘုရားအသေးစားလို့ဘုရားမဟုတ်တတ်တော်အသေးဘုရားဆရာလည်းဆိုမဟုတ်ဘူးနော်ဓမ္မတဘအစားကဝိဇာဆရာဘုရားဟောခဲ့ရင်ទីထားရပါအဲ့တော့ဘာမှမေးမြည်တော့တဲ့အရှင်မြေကြီးရညံတော်ကြီးဟာတေဝိတိကာလာအတွင်းလေးမှာ နောက်တော့သုတ်ပြီတဲ့ကပောင်တင်းစီမျက်နိုင်နေတဲ့ရှေ့လိုက်မျက်နိုင်နေသို့တော့အချိန်မပြေးနိုင်တာပါလေတော့အစားကိုပြန်လိုက်နိုင်မယ်ဆိုရင်လည်းမဟုတ်ဆုံးရသုံးပါနဲ့တတ်တော်တရားကြောင့်နောက်ကိုပြန်လိုက်နိုင်မယ်ဆိုရင်59မှာပြေးတာတောင်မှတရားမဟောပဲနဲ့အဲ့ဒါတွေးတာတောင်မှသုံးမှာမဟုတ်ဘူးလို့တတ်သားညာရမယ်ရှည်လုံလိုပါတောင်ပေါ်တော့ဖရာထဲစားကိုဖရာမဟောဘူး ဘရားဆာလေလို့မှန်းစာပြီးတော့အတွေးနဲ့ပြောတာတက်ကဝါရခေါ်ပါလေဘယ်လိုခေါ်လဲဓမ္မကြီးကဆာတယ်မျိုးကြီးဖန်ဆင်းတဲ့စသဖြင့်ဖန်ဆင်းနေရှိတယ်ဆိုတာသူလည်းမျက်နှာကိုလည်းမျက်နှာမဟုတ်ဘူးတက်ကဝါရအတွေးနဲ့ခေါ်တာတဲ့အဲတက်ကရုံးလို့တုံးကြတယ်ဟုတ်ရောမလို့တုံးတယ်တက်ကဝါရကိုတိုင်းညနေမျက်နှာဟုတ်လားဟုတ်ဘရားအလိုအတွေးနဲ့ဘရားမဟုတ်ကိုတိုင်းမြင်မှာခေါ်တာအဲအသေးစားဘရားခေါ်လာဆိုတော့မဟုတ်သို့တော်တဲ့ဓမ္မသဘောကြည့်နေတဲ့အခါမှာတော့ အစကတော့ဝိဇ္ဇာစားတာပေါ့။ဘယ်စားလဲ?ဝိဇ္ဇာစားတာ။ဒါမှမဟုတ်ဘုံလို့ခေါ်လို့တူသေး။တတိယဘုရားဒီတရားကိုပယ်မင်းနေနဲ့နားလည်ထားတယ်ယဟန္တာကြီးဆိုတော့အာဘုကုန်းကတရားလည်းဟောရင်းနေ၊နိုင်ငံပတ်ဟောရင်းနေဘုကုန်းရောက်တော့ဘုကုန်းစရားတော့မေးလျှောက်တယ်တဲ့။အဲ့ဒါဘုရားမသိတာမေးပြတယ်ဘုရားဆိုတော့ဘယ်သိရင်ဘုရားကဘုဒါလေးမှတ်သားကြနော်။မေးနိုင်မေးဖြေမှမပြောပါဘူး။ เออไม่กล้าเลยตัวไม่กล้าพูดนี่เพียงเพียงอ่ะโมดุสึกาฉันทาไปธรรมิเพียงมั้ยสระพระอย่างไอ้ไผ่ขอยินรู้ขอเลยรู้ขอเลยแต่อันนั้นไม่รู้อ่ะเนาะปัญญาชีมะก็เอนี่เพียงเพียงอ่ะโมดุสึกาฉันทาก็ถ้าจะเนาะมันแล้วครับพระอ่ะอันตระเบมาซะลูกเบมาสมมังนะพระอ่ะไม่ปล่อยญาติบ่อู သန္တာသမာသမ္မာသမ္ဗုဒ္ဓံအဲတော့အထေသဖရာမဟုတ်ဘူးနေစောနော်အဲ့တော့ဆရာကြီးရှင်းရှင်းလေးဖြေတယ်ဘုကုန်းဆရာရဲ့ဒီနမနှစ်နဲ့တို့အစကိုကြည်လိုက်တယ်မတိတာအစ widetilde တော့အဆုံးဘောတဲ့အေပြောကြည့်ပါဦးမတိတာအစသမ္မာသမ္ဗုဒ္ဓံသစ္စာညာပြောတာနော်ဖရာပြည့်သစ္စာညာရလို့ရှိရင်ဘုသောမထွက်တဲ့ဉာဏ်သာပို့ရင်တဲ့ဦးကထွက်တဲ့ဉာဏ် ทานดาราส่งมีขณะที่ตั้นไปแล้วไม่ส่งได้เอาพูดตรงมาเลยนี่จ้ะนะปวานี่ปวานี่เสร็จไหลดันส่งกันตั้วจ้ะเอ๊ะมันดิอัศกินี่มันไม่ตีดาอวิสัยอู้สอนไล่ลงหมดเนาะอวิสัยอัศนี่ซอเอ๊ะเมชิงเล่นมีแล้วเลขชิงมันရှိนี่ดาจ้ะเมชิงมันရှိดาเนาะเลขชิงอัจฉัยเลขชิงมันเพชิงပြောดาเนาะอะกูสุนีในเฉย ထုံနေတဲ့အချိန်လေးပြောနေတယ်ဒီချိန်မှာပဲတဏ္ဍာအစနဲ့အဆုံးရှိနေတယ်လို့ပြောချင်တာပါပဲခုချိန်မှာရှုသေးလေးမှာတဏ္ဍာအဆုံးရှိတယ်အစလည်းရှိနေတယ်ဒါကိုနားလဲအောင်လို့သင်ရမှာရှုနေသေးလေးမှာတဏ္ဍာအဆုံးရှိတယ်အစလည်းရှိတယ်လို့နားလဲသိတယ်မတည်တာအစရှိပါအတ္တိစံကြောင့်ပြောနေတာ အဲပမေနဲ့နားလဲအောင်မလို့တာသင်ထားရမယ်နော်လက်ခံအောင်ကြိုးစားကြပါဘုသောမဟိုတူကျွမ်းကျင်ရင်ဒါနားလဲသွားပါလိမ့်မယ်အဲတော့ဝိတ္တစကားကအဝိင္ေတဲ့အဝိင္သဘောမလို့အဝိင္ပြောလို့ဆိုရင်တုံးရပါတယ်မဆုံးနိုင်ဘူးအစလည်းမထင်ဘူးလေနော်အချိန်လုံးလို့အဲစတာကတော့အဝိဇ္ဇာစတယ်မင်းကစလဲဒုတိယပြောအတိတ်ကာလအဝိဇ္ဇာဆိုတာကစိတ်မှရှင်နေအနန္လာအမှောင်လား ဒါလည်းတိတ်ဆုပြောတာနော်အမောင်အောက်ဆိုတဲ့တိတ်ကောင်းစားတဲ့မောဟကိုပဲဝိညာခေါ်တာအာယွန်သားတိတ်တဲ့မနောတိသိညာပုံရဲ့ခါမှာပု္စာပြည့်သူပေါ်တာဟူအမောင်ဖုံးလို့တတ္တဝါအောက်တယ်ထင်နေတဲ့ဗတ္ထနာရောတတ္တဝါအောက်တယ်တကယ်တော့အတည်းဆိုတာတတ္တဝါဟုတ်ပါမလားတတ္တဝါထင်နေထင်နေပြန်ငါလို့ထင်နေတတ္တဝါထင်တာတက္ကအတည်းကြီးလို့ခေါ်လိုက်တယ်တတ္တဝါထင်ပါရတယ် တက္ကာယညိဋ္ဌိတတ်တော်ဆောင်တဲ့ထည့်တက္ကာယညိဋ္ဌိငါးထင်းတော့မာနပြီးအဆုံးတတံမြင်မြဲတဲ့ဆက်တာပါခေါ်လဲဒါနာဒါနာရဲ့မာနမိတိရယ်လို့နာမည်ပေးလိုက်ပါလေအမောင်းဖုံးလို့ဖြစ်ရတာဒါမှမဟုတ်အဝိဇ္ဇာပေါ်ရင်ဒါနာပါလာပြီတော်မောက်ရမူလနဲ့ဖြစ်ရလို့သုံးလိုက်တယ်အဲ့တော့တစ်ချိန်ချိန်မှာအားလုံးကတက်ချူတဲထူတဲကိုမလားမနောဒီတွေ့ကြမှာမပေါ်ဘူးလား ပါတဲ့အမူအရာတွေကတွေးရဖြစ်တော့ကြတတ္တဝဟုတ်ပါမလားအဲ့ဒါကိုဘယ်ရောက်ဟောတယ်မသိတော့တဲ့အမောင်လည်းပုံကတတ္တဝထင်ပြီးဆက်တာဒါနာအစင်းတဲ့ရေမ၃ဆက်ပြဘုရားမထွက်တော့ဘူးတဲ့အဲ့တော့ကိလေသာဘုလူခေါ်တယ်ဘုလူခေါ်လေကိလေသာဘုတခါလက်ပြန်ပြတဲ့ခါမှာဆရာတော်ကြီးတွေကစိတ်ကိုညင်ယူမူလဇေတ္တောတဘောဆိုနိုင်ပါဘူး အမေအမြင်မှားလို့ပြောတာပါတင်းတို့တူကြီးကတရားမဟုတ်တော့လေပဲမောင်းတဲ့အခါမှာညီလွတ်ကမြင်တာတော့မဲမဲမြင်ရတယ်မနှွားမှကျွန်တော်တရားလို့ပုံနေထင်နေအဲ့ဒါအမြင်မှားလားစိတ်အမြင်မှားလားစိတ်အမြင်မှားအဲ့ဒီလိုပဲတဲ့အဲ့တော့အမြင်မှားလို့ပူရတာဘုလို့ဘာဖြစ်သမီးရဆုံးလို့ဒါဆုံးလို့အခုတော့ပြင်ကမကောင်းပြောလို့ဆိုပူရတဲ့ပုံကမှန်လားမှားလားအဲ့တင်းတို့တရားမှတ်တာပဲတဲ့အမေ ပြောတဲ့အတန်ဟာနာမာရိမဲယုံတဲ့မောင်လောကလားမချာမင်းတို့မဖွဲ့။ပေါ်တဲ့ပုံတွေသူ nga ထင်လိုက်လို့မို့လို့ကို့ໃຈနဲ့မတည့်တော့ဟာလောင်းမနေဘူးလား။အဲ့ဒီသူကသိုးတာလားအမောင်းကြောင့်သိုးတာလား။အမောင်းကြောင့်သိုးတာ။အဲ့ဒါသူကသိုးတာမဟုတ်ဘူးလေအမောင်းပုံးလို့ပြေးရတာ။အဲ့ဒါမသိတဲ့မှုကများသူမြောင်းအပြစ်တင်နေတဲ့သူကသိုးတယ်သူကမကောင်း။ကိုယ်ကကောင်းနေတယ်ထင်တယ်ကိုကလည်းကောင်းတယ် တော်တယ်ထင်တယ်ပုံပေါ်ရရကိုယ့်ဘက်ကဘူးကောင်းတယ်သူများအဆိုးတင်းထင်တယ်ဟုတ်တယ်လေအဲ့ဒီကကိုယ်ကမှန်လားမှန်လားဒီပေါ်အဲ့တော့အမောင်ဖုံးတဲ့ပုံကအမြဲတမ်းပူလောင်နေတဲ့။အဲကြောင့်ကိလေသာဆိုတဲ့သဘောတရားကညှူးညူပူလောင်နေတာစိတ်ကညှူးညူပူလောင်နေတဲ့သဘောသူကြောင့်အမြဲတမ်းပူကြတာဆင်းရဲဒီမှာကြောင်းနေဆိုလည်းဥမာပြောရအောင်နော်အေးချလိုက်တာဘာမှပူမှုရှိပါဘူးကိုယ်ကဒီမှာရင်ထောက်ပါမှုဖခင်ရဲ့တကူရောကြောင့် ဒါရဏာရဲ့ဖရဲရဲ့ဒါရဏာရဲ့မနီးရတော့စာဝင်လည်းမမှုရဘုဖွေလို့လည်းမမှုရဘာမှပုံစရာမရှိဘူးတိုးတော့ပုံတယ်တဲ့ဆိတ်ဆဲရယ်ဆိုတာဘာကြောင့်လို့ဆိုတော့အဲအလင်းကြောင့်လားအမှောင်ကြောင့်လားဟုတ်ပြီမကြင်နာဘူးအမင်ရဘူးဆိုရယ်ဘာကြောင့်လို့အမှောင်ကြောင့်ပဲဒီညနေလေးလက်မကြင်နဲ့ဟိုညပြောင်းချိန်များပြီဟိုနေ့ပြောင်းလည်းမရဒီဘက်ပြောင်းလာကြဘူးညညမရဖြစ်ပြီးရောကျက်ထတာအဲဒီကြောင့်လားအမှောင်ကြောင့်လား ဟုတ်တယ်။ညမလို့ကိလေသာဟာမှတ်တာပါအမောင်ဩက္ခူပြောတာတဲ့တော့ပေါက်လား။ကိလေသာဝုလို့သုံးပါတယ်။အဝိင္ေနဲ့အမြမက်ဖြစ်နေပါဝင်တော့ကြကိလေသာဝုလို့ပြောတာပါအဝိဇ္ဇာရှိရင်တဏှာឧបနာပေါ်ပြီးအဲ့တော့အဝိဇ္ဇာရဲ့တဏှာရဲ့ឧបနာကိုဘာဝင်တဲ့ထဲထာလေကိလေသာဝုသုံးပါ။ရမလား။အဖြေမှန်းနေတာတဲ့အများအဖြေမှန်းတော့ပါ သူငာထင်ပြီးမှာမကြေနပ်နေတာအားမရနေတာနေတော့တာကဒီဂိမ်းထားတာကတ attva ထင်ပြီးတော့အယံချမ်းသာခြင်း ਨੇ အရထားတာနေသူအားမရဖြစ်သောစီအေးကြတဲ့လည်းသူမတည်ဘူးဟိုကပုံပေါ်ထားတာကအတွေ့အကြုံနာတစ်ကြီးတာရေးကာကြီးတိနည်းဩဝအေးနေပုံပေါ်ထားဒါကမှမရှိတော့မကြေနပ်နေဒီတော့ကောင်းကောင်းမကြေနပ်ဖြစ်ဟိုဟာယန်းဒီရယန်း ਨੇ အဲပူရစွာဘာလို့ကြောင်းနော်အမောင်းညာကိလေသာကိုလွမ်းမှုနေတာလို့မှတ်ရမယ်သဘောရလား นั่นแหละบาเลเนาะตะวันเตยติเสห์หลอกผู้ที่หล้อเสียเฉยๆไหลแก่เตยเสห์หลอกปูจาสิล่ะที่ฉิ่งนี้มาบ่มาปูจาไม่ชื่อโตดปูเนยจาเลยอาเมียဖြစ်เนยจาเลยเบิดตอนน่ะแหละบ้าจ่องเนาะอม้านี่ตื้นถ่าดอม้านี่บ่งพอพี่ชินน่ะเนี่ยอย่างเนี้ยอ่ะเนาะเล็กๆย่าล่ะไม่จินได้ไหนอ่ะเอ๊ะมะละปูมะละโอเคหล้อเนี่ยหยุดเนี่ยเดินซะแล้วกูถ่าแกมาไม่นี่เลยนี่นั่นแหละมะนะเออ ကိလေသာအဲ့ဒါအမြဲမားနေရတက်တိကိန့်ထားတော့တိတ်တောင်းတာရအောင်ရှုပ်ထွေးအောင်တောင်းနေတဲ့ဒါကကိလေသာဘူးလို့ခေါ်တာဘယ်လိုခေါ်လဲသူကြမလို့ကံမြောက်နေပြီတဲ့လောဘနဲ့ရှင်နေကံဒေါသနဲ့ရှင်နေကံမောနဲ့ရှင်နေကံဒီမြောက်မနေဘူးလားဒါကမေတ္တာပေါင်းလိုက်ပြန်လည်းပဲတက်တော်ရှင်မေတ္တာပေါင်းရင်ကုသိုလ်နဲ့ရှင်နေကံတဲ့အဲ့တော့ဝိဒါရှိရင်သင်္ခါရလာပြီကမ္မဝလာပါပြီတဲ့အာဝန်နမလဲ အရှိဟုံမဲတော့ခက်ခါပါလေအရှိဟုံမဲအဲ့တော့ဘယ်လိုပြောလဲဘယ်လိုဆိုမလဲ ਨੇ အိုးတွေ့တဲ့အရှိဟုံကပိတ္တပေါင်းလိုက်အေးရအဟုံးသွားတာမနာပေါင်းရင်အပူရအဟုံးကြည့်အရှိဟုံနေရဘွားမပြောနိုင်ဘူးလားတောင်းလဲနေပြီခိန်တိုင်းတွေ့နေရင်ဘွားမပြောဟုတ်ပြီအဲ့အရှိဟုံကမရက်နိုင်ဘူးပြည့်တယ်ဘွားခေါရွရိုးပြီးတော့အိုးရက်ကိုရက်လို့မရတာရဲ့လက်တွေပဲပြော တရားခဲနေလဲစကားညပြောတာရက်လို့ရလားရှင်နဲ့မှစကားပြောတာရက်လို့ရလားအတွေးစကားပြောနေတာเนาะအတွေးစကားတွေရက်လို့ရလားတုံးလဲလဲရက်သလားလမ်းဆောင်ရက်ပါမလားပင်းဆိုင်လေအတွေးစကားတွေမရှိဘူးလားဟိုအဲ့တော့ရက်မရတာဘူးမသိတဲ့အဖြစ်ဖုံတောင်းကြည့်လိုက်သေးထပ်ပြောတာထပ်ကြည့်စားပြီးဖက်လက်တွေးတွေများတယ်များအောင်တုံးအားပေးနေတော့ကဲဒီအရှင်ကိုရက်ပါရောမလားကိလေသာဘို့ ကံမက <kan nervous S 2> ောင်းအရှင်ဘုရားပြေးနေပြီတဲ့ဒီကံဤတောင်ယက်မရတော့ဘူးတဲ့သုံးပြာယက်ပြီတော့တေတော့မယ်ပြီရတွားတရားယက်ပြီတဲ့သို့တော့အရှင်ဇောကြောင့်ယက်ပါအောင်မလားမယက်တော့အဲ့ဇောအရှင်ကြောင့်မလို့တဲ့ဓမ္မဝပစ္စည်းဇာတိတဲ့ကြွလာတော့တာပဲတော့မဟုတ်လားယက်ကမရတော့ကြောင့်ဇောအရှင်ရှိတော့ကြောင့်မတည်ခင်မယ်ပိဋကနဲ့တွေ့ရင်ပိဋကဇာတိနဲ့နဲ့တွေ့ရင်ဉာဏ်ဇာတိ ကမ္မောင့်လည်းပြမနဲ့တွင်မြမဇာတိအင်းနေအထက်ပေါ်ပြိုအာပဲပေါ့နားလည်မလားအဲ့တော့ဇာတိဖြစ်ပြီးဆိုအကျိုးတရားဝိပါကံလို့ခေါ်ရတယ်ဘယ်လိုခေါ်လဲဝိပါကံကိလေသာဝကာမဝိပါကဝအကျိုးတရားပေါ်ပြီးအဲ့ပြိဋ္ဌိလေးမျိုးရှိပါတယ်ဥမ္မာမီတဲ့ပရိဒဏေတိုင်းဥမ္မာမီတဲ့ပရိဒဏေအညိမီတဲ့ဥပ္ပတ္တိပရိဒဏေ ဒီမကြီးကပုံလိုက်ပြမှာနော်အောင်ရတတ်တယ်မနောတိပေါ်ပြီးသူ့ဘောတရားရှေ့ဆက်မှန်လားပြီးဆုံးပြမှာလားပြီးဆုံးပြတော့ညံနေတာမြင်ရတယ်လေအမှောင်ဖုံးတော့မြင်သေးလားတဏ္ဍာရေမာနာတိတည်းဆိုအမြင်မှန်းနေဆက်ပြီးဒါအတ္တီကန်ဒီအချိန်၄၅ဆက်ဆက်ကောင်အချိန်လေးပိုင်းလိုက်တာပါအဲ့တော့ဒီကိလေသာဇောရှိမြားတဲ့ပုဂ္ဂိုလ်ကရတ်တတ်ပါမလားအလင်းမှန်မလာတာမရတ်တတ်ဘူးလေဒီကန်ဒီဇောရှိနဲ့ เกยยงกันไปแล้วยังจันฑานนถึงแก่ตัวเปယ်4ภาษีเอาเส้นตัวเลยมั้ยเอาล่ะเจ้าเนี่ยพระภิกษุผิดาฐีบาเจ้าก็ไม่ต้องอามาแล้วพญาอดันจ้าไล่ได้วิบากาหมดมโนดิไม่พอหูล่ะปอราศิษเสร็จมาล่ะเปาะหมดปอราล่ะเอ๊ะเปาะ damage ไม่มีมาไม่ดีนะบังพุงตัวน่ะนะเยเสร็จตอนไอ้อย่างนี้ล่ะเลยไอ้มาจันฑาภิกษุการเนี่ยนี้มา သဝရမဏပေါိုင်းတော့အေးဓာအုံလာအပူဓာအုံလာ။အရာကျန်တာနုံရုတ်ရဲတည်တာအမုန်းတက်လက်ပိတ္တထပ်တော့အရာမုန်းလို့တွေ့ရလဲမောင်းပြီးအရာမထွက်တော့ဘူး။ဘယ်နဲ့ပြုလုံနာမကြည့်ချင်တော့ဘာမှမရှိဘူးအဲ့တည်းကြီးရနော်။ဒီလဲဒီဘွာကနေဥပ္ပတိဘောဝါတဲ့။ဥပ္ပအခိုင်မိုက်တင်ရှားရှိတဲ့ဥပ္ပတိဘောဝါခေါ်တယ်။အမဲလေးဘုံသမားပိတ္တာသွားဖြစ်တယ်။နေရစားစရာမရှိ၊ဥစားမရှိ။သဘောပါမလား။အဲ့ဒါ ဣလေသားဝို့ဓမ္မဝို့ဥပါကာဝို့ဘုသောမလည်းခေါ်တယ်နော်ဒါကဖာဏတာကျတော့ဘုရားကထွက်လိုက်တာမနောမှာလည်းရောင်ရိုးနဲ့ဘုရားကိုပူဇော်အတန္တော်လည်းနားရရင်ထဲဒီအေးလိုက်တာပြ िणी ဖြစ်လိုက်တာအဲ့ချိန်မှာရုတ်တရက်ငရဲနဲ့ထပ်လို့တည်တဲ့အခါကျတော့အဲ့နဲ့အရှင်ဖြစ်တော့じゃんတဲ့ဥပ္ပတ္တိဘွားပဲနော်ဖာဏနဲ့သားသွားဖြစ်တယ်ဣလေသားဝို့ဓမ္မဝို့ဥပါကာဝို့ဘောပေါလားအကျိုးပေးတာ တယ်လေမလားအဲ့နေရာမှာမှတ်ထားပါဒီအဆက်ဒီနေရာအကုသလေးအရေးကြီးဆုံးပဲအပြစ်ဖြစ်နေတာဖြစ်ကွာလို့ပြောကြရတော့ဥုံုံပြောသလိုပဲမပြစ်ရှင်တာဖြစ်ကုန်တာပဲပြစ်နေပြုကလှုပ်ရှင်တာလှုပ်မဲ့ဆိုရင်မပြစ်ရှင်တာဖြစ်ကုန်မှာအောက်စင်ကိုနိုင်မှာသဘောရလားကိုမိုင်းဘယ်လိုခံရမှာလဲဒီနေရာလေးကဘယ်သူမှမျက်နှာမလိုက်ဘူးလေသဘောပါလားအရင်ပုံတော့ကျန်းကျန်းတုံးတည်ကြတော့အောက်ပဲတွားမှာပဲအဲ့ထက်မတွားနိုင်ဘူးနီး นั่นเลยยะล่ะทีถาจูดินပြီးကြည့်မဲ့တယ်။ရပါမလားအရှင်ဟောရတ်တအောင်ကြည့်မဲ့တယ်။ရပါမလားဟုတ်เเล้วนี้มาတော့မเหนื่อยဘူးလေဘာမို့ကြည့်မလို့မလို့ล่ะသိပြီးတော့မဟုတ်ဘူးတော့ကြည့်ကိုကြည့်တယ်။ထိတဲ့တန်တီကုန်ခမ်းသွားရင်မကောင်းနာကုန်ခမ်းရင်အဆက်ပြတ်သွားရင်ပွေရတာပေါ့ย่อย่อတူလေอีเจียนသွားมาပေါ့นั่นเลยยะล่ะกามีแกสวยတဲ့นั้นเปลี่ยนตัวออก အဲ့တော့နေကဖုံးတော်တူတွေလူ့ဘဝရတာပြန်ပြောမယ်။တေကံကြီးကာလမှာတေကပြည့်ခဲ့၊ကံရှင်ဟာလူနဲ့တူသောကြောင့်မိဘသားအိမ်မှာတန်နေလာမြည်ပြော်ဟုတ်ရဲ့လား။တန်နေသားလေးပုံတို့ပြန်ပြောအောင်လို့တိစ္ဆာ jan ရအောင်။တဲ့တူရမိနာပါတဲ့လိုင်းမတူဘဲရောက်ပါမလား။ဖုံးလေးရဲ့နိုင်ငံခြားမှာရှိတဲ့အမျိုးတွေကိုဓမ္မုံပို့မယ်။ကဲကာလမပြားမရောက်ဘူးလား။ တော့လိုင်းမတူရောက်ပါမလားဟုတ်ကဲ့လိုင်းတူမှာရောက်ပါလေတိတူပဲသူဖြစ်မဲ့កံဖြစ်တော့ចောင်းတဲ့မိဘតိုင်းမှာតានីពីររោដែរមកកែเนาะအဲဒီမိកាဇာလေးមកឯងပေါ်နေနေဆိုဖြစ်သွားတယ်တဲ့ပြီးတော့មកវិជីឆ្លှားလာတယ်ត្រូវသားလေးអាសຫມော်တော့មកនយោសិនຂໍတယ်တဲ့ကြည့်ပါเนาะဒီမြို့သားទាំងនេះဖြစ်လာတယ်အဲနှုံးခွန်မနေရလေးတွေးလဲပြည်လာတော့មក လုံးလေးကိုစိတ်လေးမျှပြီအဲတော့ NaN ရုပ်အဆင့်လို့ခေါ်အမယ်ဝင်းရင်ပြတော့ NaN ရုပ်အဆင့်ပြင့်ပြထွားချက်မတိစောက်ပြီတဲ့ဒီနဲနော်ပြုရကံထောက်ပံ့တာမို့လို့ gain ရှင်ဟာထောက်ပံ့မှုမယ်မှတ်တာနော်ပုံမှန်ပြောင်းလာပြီတဲ့ဒီနဲပြောင်းလဲလာတာနော်ဉာဏ်များကြီးလိုက်ရအောင်မျိုးစီရဲ့နိုင်ရဲ့နှကောင်းရဲ့ရှားရဲ့ဘိုးရဲ့စိတ်ကထွားချက်ဘာဆုံးထိစောက်ပြီနော်အဲမျိုးလုံးအင်းထိစောက်တယ် นาเอียชานักท้องอิจิได้กาปตาราดิ่สอนนี่บิเด้เฒ่าแต่เนี่ยมาแต่แป้ตาก็จี้พี่ว่าอํานาญฉิดแต่เนี้ยเรื่องนี้เด้อ้าก้องหลายเลยนะเรื่องนี้อํานาญหนักลาเลยมั้ยเด้แม้สร้างตัวမျက်มองจุอดินี้ပြောส่วนในเรื่องนี้ไม่ลาတော့หูทวาดน่ะจริงแหละเรื่องนี้พูดไปแล้วไม่ลาได้มูไม่เอานะเนาะ นานะปีบิรอละกะอูญินนาจินนาอยู่หยาบิปีบยอนูหลูศีละช้องนี่เนี่ยนุ่นญาบิศีลามะละพ้าละนุ่นญาณละเม่นะแน่หละละบะบ่นุญันนะเนออูซ่องๆอมีดาตัดแตพัดดาซือนะเลยกอกเวมะละรออูเดละช้องเนอะอะละกะยะดาหมูบุมะปุ๋ยแกนเนยะดาบะเออนาโซละจัยมาเวเมยละศีนอซินซาอศีสินซาปีบออะมะเตติจองเสยทะมะละชิงแกอมีสมเสยศาสนามะซอเนปัญญาอลิอูซาปีหิ ญาติเลยชี้พี่พญาหลุเปาะเนาะนธานิอ่ะชี้หล่าลาเลยแม้แต่บงกานကြီးได้เสี่ยร้อยพระကြီးได้ชะทีนี้เสี่ยพระကြီးก็กูไปยกเสี่ยพระကြီးเลยนายยินธานิကြီးๆนี่แหละลิจินยุษาอํานาญกว้างน่ะเนาะเอ้อปงดานป้างดาดาอ่ะเตะปุ๊ดเนี่ยแกนเนี่ยไม่ใส่อูล่ะหอดิ้ะต้วยเนี่ยใส่น่ะบ่อตาเองแหละตีคันเมตตาทั้งเสี่ยตาช่วยหวังไว้หล่าลาล่ะเตะบุญญ์เมลีเนี่ยแหละเว้ยอบอเมตตาแหละปอกตาแหละ ရန်တိခံပြဌာန်းအမြဲတမ်းကောင်းမှုပဲစဉ်းစားပြီတယ်ဖေးအလုံးတော်ကြီးကဥစ္စာမြယာတာအမြာအကုန်စွန့်လို့ပြီးဟာငငါကြီးအတတ်ပါဆိုပြဌာန်းကောင်းမှုစဉ်းစားပြီးတော့ဟာမြတ်တာအပြင်ဖြည့်ကြတာလို့ဆိုငွေရင်းပေးလိတောင်ညံ့တာပဲလှည့်ပေါက်တယ်လို့သိရတယ်မြင်ပြုတဲ့အကန့်အပြုပ္ပါဒါဝိပါကလို့ခေါ်မြင်ဘယ်လိုခေါ်လဲဟုတ်ပြီကေနော်ဥနာဖွဲစီဘုံလဲဒီလိုပါပဲတဲ့ ဘဒ္ဒဟူမနာချစ်မြေတားလေးများအေးတိုင်မြိုင်ဥနာဘုရားတအားကောင်းလာတာအဲဒေါတာအမှုရိနဲ့ကျန်တဲ့လူတွေဘုရားရှင်ကိုညံ့သွားပြီဒေါတာနေမနာနေညားလာရင်တို့စဉ်းစားပါခေါင်းနေရနှာခေါင်းနေရှည်ထွက်တာလည်းခေါင်းကြီးတွေလည်းပြားသွားတယ်တို့မြင်းတို့ခွေးတို့ကြီးလိုက်ဉာဥနာကောင်းပါအောင်လားဘုရားရှင်ကိုညံ့သွားပြီလေအရင်ဒေါတာကြီးရေမွေးစွေပူတောင်သိုးသေးတယ်เนาะခေါင်းတွေနေเนาะ စိတ်တော်ဖြစ်နေ ಬಿ တဲ့တော့เออภิกษุบุญเนี่ยอุ่นหนอกภิกษุว่าเลยเมตตาเนี่ยใส่เน่တဲ့นี่ก็แสดงว่าตะเกียจพี่อาดีเกียจญูได้อาดิหมายหินภิกษุบุญก้าวล่ะไปเลยมาตันทายาเปอัยะต้องการดิวุญุเนี่ยเลยสิงช่วยจะอมุได้တဲ့อุ่นတော့ไม่ปรีดาพูดเลยครับလည်းวุโลရှင်อุ่นတော့ไม่ก้าวหมู่พอเออมาก้าวก็ไม่เตจาหูล่ะมาแค่เนาะวุภาก็อโจเตียเลยมาจาบาတဲ့ အဲ့တော့အုံနာဖသီပုံလေးအအောင်ကျဖွေပုံစုံတော့မှအလေးကတိပြီတဲ့ထွားရချောက်ပါစုံသွားပြီမျက်စိနှာခေါင်းရှားကိုယ်စိတ်ရဆူပါဦးမျက်စိနှာခေါင်းရှားကိုယ်စိတ်အဲ့တော့မှလှုပ်ရှားနိုင်ပြီလှလိုက်ပြီနော်အဲ့တော့ဝိပါဇာဘယ်လိုခေါ်လဲဝိပါဇာအကျူတရားတဲ့နာမည်စပိုင်းစဏသွားလိုက်ပါအောင်နော် ဗုရားရှင်နဲ့ပေါန်း5500ရောင်ရောက်ပိတ်ခဲ့တာနော်ဝိညာဉ်တံယုတ်တလနာဖဒဝိညာဉ်အဲဒီဟောတဲ့နေရာမှာစာရေးပြည့်ရုပ်လဲနှားလဲရှားရတယ်တဲ့ဒီမိဂဆံပြတ်တဲ့အခါမှာဤ50ရှိတယ်တဲ့ပါတယ်လေဗျာဤ50တဲ့စာပြည့်ဤ50ခွန်ရနော် ကျားသမားနဲ့တွေ့ဖက်ရတဲ့ကိုထေရံဖတ်လို့ကောက်လို့မရဘူးဒီမှာရေးထားတာဒီစာလုံးတွေကငါလုံးနဲ့ဝဉ္ဉ်ဏယုတ်အဲ့တော့တုတ်တန်ဒီမှာဝဉ္ဉ်ကြောင့်ဏယုတ်ဖြစ်တဲ့စဉ်းစဉ်နဲ့အကြောင်းကျိုးဆက်တာဟောသွားတယ်မိဒီမှာကြားတော့ဒီနာကုကတပေါင်းနဲ့ဖြစ်ပေါင်းနဲ့ချုပ်တဲ့တတ်တကူကခဘတေညာနီလို့ညောင်လုံးစရာပြဟောတာရှိသေးတယ်ပြိတ္တရិအစဉ်လျှောက်တဲ့နည်းရှိသေးတယ်ဆိုတော့ အဘိမာမတ်တာကျေဝင်အောင်အားကြီးတယ်ပြီးကတုံးပုံကြီး ਆ တဲ့နည်းနည်းကြုံတယ်သမုတ်တရားကြီးလိုပဲလက်လဲနဲ့တဲ့ရဲလဲကျဲရင်းလေးတယ်မတည်ပဲနဲ့တောင်သက်သွားဖတ်လို့နားလည်းမဟုတ်ဘူးလို့မှတ်ကြနော်တောင်ချင်းစီအများရဲ့အဆုံးမတူသူကြရတာဖရာလက်တကအစဉ်ဆက်ပေါ့နော်အဲ့တော့ယဟန်တိုင်များအမိရှိတာတို့မှတ်သားထားရဲပြည့်တယ်အစဉ်60တဲ့နည်းနဲ့ယူရပါတယ်ပြိတန်တဲ့အစဉ်100တောနည်းဘုရားဝဉကြီးအစဉ်က တဏေမိလိုက်တဲ့အိပ္ပံတက္ကတုဖြစ်သွားတယ်။အမျိုးပြေလာတယ်အသားလုံးပြေလာတယ်။နှလုံးခုန်မပေါ်မချင်းဟာဗါစင်းခေါမလဲဝဉ္ဉအစင်ပတ္တာတနော။နှလုံးခုန်စရင်နှာရုပ်အစင်ပြီးရင်ပြင်ရင်ဘာရချက်ပါဆိုရင်တလလလဆင်စားလီအပေါ့အာရဏအာရဏ6ပါပြည့်စုံတာပြောတာတက်ဒီတော့မှကြိယာအတိအသိပြိဖတဝေဒနာပေါ်ပြီပေါ်။နားလည်မလား။အဲ့ဒါဘာခေါ်လဲဝိပါကဝဘယ်လိုခေါ်တော့ อาจารย์ยาป๋อมิเนี่ยไอ้มาตะหยอดภွယ်ซิบอูตูนี่ล่ะบ่บ่าวอหมวอาจารย์มาเนเนกวยเลยเนาะก๋อมนี่เอ้ออาจารย์เนี่ยหาห่တ်ทาบ่อูนี่แห่กันอาชีพไม่คงไม่เชิญนอกกันนี่ทอดบันนาဖြစ်ดอกจ้ะอติเต้มีเนมาเว่แกตะลุงด้วยเว่เปลี่ยนจีบาใบเนี่ยสะขုံไล่ดาแกกูเบ่เว่ชาเลียีเบ่กูสร้างจีบาตะลุงขုံดาดิใช่มั้ยดิอูล่ะยัดดวาล่ะใบยัดดากูใบแท้มาซาแกดาว่าล่ะ กูนี่ไม่หยัดได้วุเลยแกไม่หยัดหรอกและไม่ไม่หยัดดิถ้าครั้นกูมาหว่ายโจดเวรท่าละปลัดปองศีลดล่ะไม่หยัดถอดปันลงคงจะรอดก็ได้เอ้อปุ๊ดแก่การศีลเนี่ยกิเลสเอาธรรมเอาเจ้าลาเนิดาบ่ต้องบอกล่ะไตแกปุ๊ดแก่การศีลห่มเจ้าห่มกูอาศีมันคงไม่เช่นอ่ะดิมาลาบ่พอหูละกูมาเปรียญน้าละลืมเเม่ ဖုန်းလေးကိုပေါ်ရအဆင်ပြေလိုက်တာဖုန်းလုံးကောင်းတယ်။အင်တာနက်ဖက်တဲ့အခါကြိတ်တဲ့ဇလန်းလေးတွေကို line လေးနှိပ်လိုက်တာနဲ့ပေါ်မလာဘူးလား။ဖရပြပေါ်လာတဲ့အခါမှာဖုန်းလေးကိုဇလက်ကြည့်ကြည့်တော့ဖုန်းလေးထောင်ထားလိုက်တယ်။ဘာအကျူးမတော်မဲ့သားဘူးဇလန်းအတက်တက်လာမနေဘူးလား။ကျိုးပါလား။ပါဘူးလေ။ဟိုလိုနေတဲ့ဌာနမပြီးမချင်းရည်လာနေမှာပဲလေ။ဟုတ်ရဲ့လား။ဇလန်းဟိုဘက်ကလာတဲ့ဆိုင်ကတောက်ပန်တာတခြင်းဆိုတခြင်းလာပေါ်တယ်။ အဲပါဆိုစစ်နေတာလာပေါ်နေဟုတ်ရဲ့လား။ဒီစင်နာနေဒီနေ့မှပဲပြုတဲ့ကံကြောင့်ဆဲရံကြရင်ကြားရတယ်။မျက်နှာမျက်မှောက်ကိုကြည့်တာညင်မြရတယ်။မကောင်းတဲ့အနေနဲ့နဲ့မကောင်းတာဆန်းရတယ်။မကောင်းတဲ့တွေတွေခံစားရတယ်ဟုတ်ရဲ့လား။ဖရာတော်ဆောင်းလို့ရလား။အဲတခါကုသိုလ်အားကျူးပြပြန်ပြီဆိုရင်တော့ကောင်းတဲ့အဆင်းကောင်းတဲ့အသံကောင်းတဲ့အနေကောင်းတဲ့ရတာတွေတွေကောင်းတာမတွေ့ရဘူးလား။အဲအရင်ပေးပဲပေါ့။ ထိုင်နေတယ်လည်းရှုံနေတယ်တက်တက်တက်လာသည်ကျမ်းမှာပြီးတော့လောင်းနေတာကကုသတတ်အကျိုးပေးခြင်းတဲ့ဓမ္မတာကိုမမြင်သေးပဲနဲ့ရောက်ရောက်ခဲတဲ့ကံကူလို့ရအကျိုးပေးရင်ဘူးအေးချမ်းမနေရဘူးလားဘယ်နဲ့ဆောက်ပေါ့ရလားစဉ်းစားပါဘုရားရှင်ကဝေခံပြီးသားနေဒီခဏနေဘုရားရှင်ကလုံးကြီးနားမှာဆဲဆံချားတယ်ဒီကောသံဘီမှာမဂဏိမီမီးယားကစဉ်းစားတော့ ဘဂန္ဒီမီမရာကနေပြောင်းကိုေးပေးလို့မဟုတ်ဘူးပ진ရပုဂ္ဂိုလ်ရတန်းစီပြီးဆဲကြတာဘုရားနာမှာကြားရတယ်ရဟန္တာမြတ်တန်းစီပြီးတော့နောက်ကမှတပည့်တွေကအကုန်နားမှာကြားရတယ်အကြားတဲ့ခါမှာဘုရားရှင်ကမရှိသေးတဲ့ဒါကကုပြုတဲ့ကံတည်းလာတာပါတည်းနားမှာကြားရတာနော်မျက်စီကလည်းကိုယ်ကနဲ့ဆဲတဲ့အမူအရာကြီးတွေမြင်ရတာပုံနော်အဲ့တော့အဲ့ဒါကဘောင်းကြောင့်လဲမြင်တဲ့ခါကျတော့ဘုရားရှင်က တို့မြောက်ဝင်ဘွားတခုလုံးကတဲ့ရတိဖြစ်ခဲ့တုံးကပညာကြီးရတိကြီးတဲ့ညိုလုံးမှာရှက်တပိသားရေအကုန်လုံးစသည်ပြီးတော့အခုရှိတဲ့ရဟန္တာတွေကအဲ့တော့တပိတွေပဲတဲ့တပိတွေတဲ့เนาะအခွင့်လင်ထားကြတာမြို့မြင်တဲ့ဘုံတဲ့အများကြီးကြီးခံရတယ်ပူဇော်ခံရတယ်ဒီနေ့တော့အဲ့ဒီမြို့ကောင်းကင်ရန်နေပြီးတော့ဒီနေ့တစ်ပတ်ဈာန်ပြန်နဲ့ဆင်းလာတာတဲ့လောင်းတော်အစမပြန်နိုင်မှု၄ထူးထခြားတော့အသွားကြတာ ဒီလိုတော့ဝိုင်းပြီးပူဇော်ကြတော့သူစီမှာ डान နေကြပြိတ္တက né သွားတာပေါ့ဥပမာအဖြစ်တရားရှိတယ်မှာ20လောက်ပဲရှိတော့80လောက်ရောက်နေကြတော့တာရင်းနေကောင်းပါမလားပုရောဇင်တော်သင်္သာအဝိဇ္ဇာဖုန်ထားတော့အဲ့မှာဒီမှာတဏှာဆက်ကဆက်တဲ့နေရာမှာရွေးချယ်မှုမှားတာတဲ့တကယ်ဆိုရင်ကို့ရဲ့သားလေးကဖြစ်ခဲ့ရင်ကဲသားလေးစီမှာဝိုင်းနေတယ်ဆိုရင်အမေကမပြောဘူးလားအဲ့လိုမြတ်တာမထားတတ်သေးဘူးတဲ့ သဘိတ္တသူရောက်နေပြီလို့တွေးပြီးတော့စိတ်မကောင်းဖြစ်နေတယ်မာဥပဒကံတရားလေးမှာချိန်တဲ့ပုံစံမရတော့ကောဟ်တော့ဟာလည်းလုံးအေးတာလားပူတာလားဖေးတယ်မီလေစဉ်းစားနော်အဲ့ပူရတဲ့အချိန်နဲ့ရုပ်တ္တိကြမ်းတမ်းပြီးအာယတိမုန်းစိနေတယ်ကိုယ်စီပြန်လာအောင်ယတိပြည်တွင်မြင်မှရမယ်လို့ထင်ပြီးတော့ရွှေချေကိုမှားပြီးတော့မကောင်းကြောင်စက်လုတ်ပြန်ပြောတာတတိပြည်မှာပြောခိုင်းတော့ဟာ တတ်ပါပြောကြတာမှာအကုန်လုံး간တဲ့ကုရားတာအဲ့တတ္တိဇောရှင်ကပထမဇောမြာလာမဲ့ခေါင်းရဲ့ခေါင်းနှစ်အတွင်ธุရောจุဘိတတ္တမဇောကသိယာမေအလဇောကจิตကသိယာမေမဆင်ဆင်ဇောမြတ်တက်တိုင်းများအစနဲ့ဆိုင်တယ်နော်ယနေ့ဆိုသီလရှိတယ်များတဘောပညာရှိတယ်ဆိုသမာဓိကောင်းတော့ဆက်အားတဲ့ညမမနေတာတဲ့ဒီတသိိ့ကိုအမေးဘူးနော် ပြားဖြစ်တဲ့ဆံဖောက်ဝင်လာတာတဲ့အဲ့လက်ကြတဲ့အခါဖယားရှင်တဲ့ဆရာယဟန္တာမြတ်အစေခံရတယ်ဆက်ဆံကြာတာတော့ပေါ့ရနော်အဲ့တော့ဝိပါကဆရာနဲ့ရှားရအမင်းဒါပိုင်မင်းနဲ့နားလည်ထားရမင်းနော်ဘာမြင်ဘာကြအကြောင်းဝိပါကရမှတ်ထားပါပြည့်ရတဲ့အတိတ်ကလပြုခဲ့တဲ့အကံပထမဇောအများလဲလာမနေဘူးလားတတ္တမဇောမလာဘူးလားလဲသောကကကျွန်တော်မလာဘူးလားခုထိုင်နေလက်လာနေတာပဲလေ အဲ့ကိုဉာဏ်နဲ့ရှင်းနေပါစီဘုန်းကြီးပြရတဲ့တောင်နာမှာကြားလောလောကြားရမှာမဟုတ်ဘူးဘုန်းကံမရှိလို့အရန်အားနဲ့ပိဋကတ်အပြင်ဘုန်းပြတဲ့ကြားကိုမကြားရဘူးသဘောရလားဒါဘုန်းကိုလေးပြောဥပါတယ်ကိုသိန်းတော်မှနေကဦးသားမောင်ဆိုတာတောမိရေလျှော့သေးတာတတတ်တတ်ဖြတ်တတ်တာဝါဒနာပါတာမှောင်လဲမှအသားလဲမှောင်လို့တရားဝချင်းပါတာညာလိုက်ညာလေးကိုခေါ်တဲ့အခါယောက်ယ်ဆက်လိုက်ပြီးဆိုရင်အဖျားတက်ပြီးတော့တောင်မှာကိုရည်နေတာပဲ ညာရဲ့ငကင်းမဲ့စားကောင်ညနေစားသမီးစားကောင်ဟိုကတော့သွားမှဆိုဇွဲုံထောင်ရတယ်ဖြောင်းလိုက်ထုံးပြီးတော့မြေခဲနဲ့ရေပြစပြီဆိုသူကလဲယူဖြားနေပြီတော့မှမကြายอยากဘူးဆန်ခါရုံလုံးတော့တကယ်မှသူမနာလဲอยากဘူးเจ้าမောင်မှနေတာကမနာရတာအဲ့မှာဖုန်းရုံသွားတော့ဘုန်းကံမရှိရင်မနာရဘူးဟာပါရယ်အဲ့ဒါကုတို့နဲ့ဆိုင်နေတော့ကုပါကခေါ်တယ်ဘုန်းပြတဲ့အတိုင်းတော့ကုချားရလားဒီချားတော့ချားရင်ထဲမြောက်တာပါသေးတယ်နော် อุบากามาดทาจูไปดาတော့အမှန်တရားအကောင်းတော့မဟုတ်ဘူးလူပြည့်လာတဲ့အပြင်ဆရာသမားကောင်းတွေជួយရတယ်ဒီတရားနာရဟုဗုပါကခေါ်တယ်ပြင်ရတယ်နားလည်းကြားရတာအဲ့ဒါဘာွက်ခေါ်လဲอุบากาဟုတ်ဟုတ်လားအဲသူများကမကောင်းလို့ပြောခဲ့တယ်အင်းပြောခဲ့တယ်간แซရတယ်간ဆိုရင်ခုအင်းပြောတဲ့အတန်မကြားရဘူးလားဘုကောင်းပြောတယ်ကြားတယ်ဆိုရင်ဘသူကပြင်မတင်နဲ့လေအဲငါတို့ကជួយစားရညမီ အမကောင်းလေဒီတိုင်းပြန်ကြရတာပဲလို့နားလဲရမယ်လေအဲ့တော့သူမကောင်းကအရင်ပြောနေပြန်ပြန်တွေ့ကြရဘာကြာကြဘာမြင်မြင်ဘာနာနာဘာဆဆာဘာတိတိနော်ဝိပ္ပံကညနေရှင်းရမယ်မိမယ်လေဖြစ်တယ်ဆိုဩဇာပျတိရကျလာပြန်ပြီသဘောရတယ်နဲတစ်ချက်မှမလွဲဘူးသာကျင်းတယ်လာလာနားလဲနေရမှာပေါ့အဲ့ဒါဘကြီးမနဲ့တန်အဆက်မှာဝိဇာဖုံတာမတရားတာ ငါတော့ရတော့မကောင်းဘူးလို့သူထင်တယ်မဟုတ်ဘူးကိုမကောင်းကြတာတည်းပြန်လာတာကိုမတိကြလားအဘောင်ကြောင့်အယောက်ကြားငါ့ကိုမချင်လို့အာဘုရားကမချင်လို့ငါ့ဘယ်မှာနေရတာလျှောက်တွေ့တာအပြေမှန်လားအပြေမှားလားပြေမှားတွေ့တဲ့ကံနဲ့အช่วยပေးတယ်မှမမြင်တာအဲ့ရယုံကြည်မှုအာနဲ့လိုပဲဘာကြောင့်နော်ယုံကြည်မှုအာနဲ့ဘုရားဟုတ်ပြီလားအာအလဘကချက်ခမ်းမှာပါတယ်နော်ဘုရားလည်းမမြင်တော့လဲပဲဖျောက်တရားဟုတ်ပါလားလို့ ယုံကြည်နိုင်တဲ့အကုမရှိရမယ်ဟုတ်လားတပည့်ကြင်ကြဖျောင်းဟောတာဆက်ဆက်ပြီးတော့ဟုတ်ပါလားလို့လက်ခံယူနေတဲ့အစဉ်ရှိနေမှာတဏှာဘုကထွက်ပြီလို့မှတ်ရမယ်တရားတရားအကြီးဆုံးပဲသဘောရလားလက်လယ်မလားမယုံနိုင်ကြမရှိဘူးလေရုပ်လက္ခဏာကအပြည့်ထွက်နေပြီလေဒီချောင်းလေးနေရာကျတို့တွေထိတ်ထိတ်ကြီးကြလားဘုရားညီတယ်ဘာလို့ဝါစနဲ့စံစားဖို့ဆိုဆေနာထားဘုသူမဖြစ်ပြအလောင်းတော်က သင်းရဲမိလိုက်မဟုတ်ဘဲအကုန်လုံးကမိသားစုကတသားတည်းဝင်လာလို့ချစ်ပြီးတော့တသားတည်းလေလူအပ်နေအသက်ပါပြီးဝမ်းမလေးဘူးလေဟဲ့လားမလားတ nij လက်ချစ်တယ်မိသားအားကောင်းခဲ့တာအဲ့အားကောင်းတဲ့တ nij ရအချင်းချင်းဖြည့်ခဲ့တာမူလို့လက်ချောင်းလေးနေရာရှဲပြီးထိတ်တဲညီချင်းရှည်ပေးတာပေါ့သဘောပါရဲ့လားအဲ့မှန်တယ်သူညင်းလို့မရဘူးအဲ့တပြည့်တသားဖြစ်တာနဲ့အရန်ကြမ်းမ်းလို့ရှိရင်လက်ချောင်းနေရာမှာပြစ်တဲ့ညီတော်တားရင်မိတာခွေးရတော့လက်သေးဖြစ်သွားတယ် ဟုတ်ရတဲ့တရားညနှမျိုးပြီးတော့အခုကအခုကစတော့တောက်ပြန်တွေ့အာမရရှိအာမရပစ္စည်းညမျိုးဆိုသုတ်တော့လဲဆိုလို့ရှိရင်တို့ဝဲဖြစ်တာကြီးလိုက်ပါလားသုဏတိဘီအလောင်းပြန်တော့ဘုသည်လုသမားရူနေကခိုင်းပည်နေဆဲချူနေပြိတ္တာကဏမပ๋าဘူးဆိုတော့ပစ္စည်းလောပါအရေးများတာတို့ကလည်းကြံတဲ့တော့ဟာသုတ်တော့လဲဆိုတော့ခွားဖြစ်သွားတယ်လက်ချောင်းရှိသေးလား အဲ့ဒီမှာလည်းညင်းလို့မရအောင်တန်းနေတယ်လေသူတွေလိုက်ကြည့်လိုက်ပါဒါကြောင့်အလုံးစားညီးရမယ်ရှင်လဲရှင်မဲဆိုရင်အချမ်းကိုချမ်းတာပါပဲသဘောရလားပြည်သူတွေတွေးရတယ်တို့လည်း၆နေရတာအရင်မှကောင်းသေးဘူးနော်ဒီတို့ဆရာပြိုင်တို့ဆိုပို့တွေးတဲ့ခါကျတော့လက်ချောင်းအလုံးကြီးတွေနဲ့ရှင်မရှိမညင်သာကောင်းတာပဲပုံကကြီးလိုက်တာအဲ70တောင်မှကြမ်းမကြီးကောင်းတော့ဒီမြမမအပွားအေးတယ်ဆိုပုံကခေါင်းစုံနေဆိုရိုက်စက်ဘလို့ဆွထားတာလည်းတော့မီးတယ် အဲဒီတော့ကြမ်းမြမကောင်းတော့ဘုရားကျတော့ဘုရားမအေးဘူးလားပြန်တန်းတော့နဲတော့နဲသေးတယ်နဲတာနဲသေးတယ်ကြမ်းမြအရန်ကောင်းတာသူရအရားဘာလို့ဘုန်းကံကြီးကြတာဘူးအဲနားရှင်လည်းပဲတို့လည်းမတူဘူးနေတန်ကြီးအကြီးကြီးပဲနားကြီးအကြီးကြီးနဲ့ဩသာအတ္တဩသာလည်းအရန်ကောင်းဆိုပြုတဲ့ကြံကြီးကပြုတဲ့အာထောက်ပန်တာမလို့ရုပ်ချင်းတူသေးလားဘုန်းကြီးတော်တို့ကမလာအဲပါအဲ့လိုမျိုးသွားပြန်ပြန်ရအောင်ဒီနည်းဝါးမှဒီနည်းကိုတော်ရသေးတယ်သဘောပေါက်လား เจ้าดูยืนดูดูยอมได้มั้ยอเชิงไปแก่น่ะกว่าเนี่ยดิตึกก็อยู่แก่เนี่ยมาเมตตาอํานาญแก่เลยปัตตาครูศีนาอธิท้ายได้จ้ะอเชิงไปแก่น่ะกว่ามันเหนียวล่ะยูบยั่วกว่ากว่ามันเหนียวล่ะเอ้อน้าเลยจะมาบ่แกยင်းใหญ่สิบามล่ะครูละตํากะดูสันดานตั้วเลยเนาะเลยเว้ยว่าไอ้เสริมสารน่ะหน้าจ้องเสริมสารหน้านี่จริงตาบ่หลุยน้องหลุยมุจุเนี่ยเซนไดตําไมเนี่ยธรรมบุญนี่ชาปะทาတော့ขึ้นไหลตะ အကောင်ကနာရီ啊ဖះောင်းနေမှန်းနေအမြဲမြင်ကြည်တဲ့ပုဂ္ဂိုလ်တွေကမှတ်သားနာအပ္ပမာအက္ကနတန္တိယအရှိဟိတွေပဲဒီပြဲလာမကြတော့မတတော်ရှိတာတွေ့ရတယ်ဒါအထူးကြီးတွေရှိသေးတယ်ဩဘုရားသခင်မမာဘူးတော့ပြောရရင်အမြဲမြင်ကြည်တဲ့ပုဂ္ဂိုလ်တွေဖြစ်တယ်နခုလည်းအခြေကြီးတွေတွေ့ရတယ်တက်နေတယ်နော်အဲဆင်းရဲတဲ့ပုဂ္ဂိုလ်တွေသူကြမ်းနေကြည့်လို့ရှိရင်နခုကျင်းတယ်ဒါကလည်းပဲဟိုရှင်တဲ့ရင်တက်သွားတယ်ရောလက္ခဏာရဲ့ညံ့တာတွေ့ရတယ်လေအဲ့ဒါကြည့်ရပြီဘုရားကရော လက္ခဏ <mile> ာတော့မရဘူးလား။ဒီပေါ့အကျိုးပေးရမှန်တယ်လေ။တောပေါ့စိရင်တဲ့ပုဂ္ဂိုလ်တွားကြည့်လိုက်တက်တယ်လည်းပဲကို요ခိုင်နဲ့မလှဘူး။စစ်တာနော်၊ရုပ်လက္ခဏာလည်းညံ့ညာတယ်။အဲဖះရောက်တဲ့လက္ခဏာတွေကစိနေရင်တော့မမှားဘူးလေ။နက်လက်ကြလား။ပြည်တက္ခဏာကောင်းပေစင်ဟုမိမိကောင်မရှိတော့ဘူးအပြောဆိုမှန်မိဘပြည့်မှားကြတယ်။တန်ဆေဘာတင်ထားကြရင်လည်းပဲချမ်းသာပါမလား။အဲ့ဒါအကျိုးပေးပဲပေါ့။နက်လက်မလား။ဒီမင်းရင်းကြရှည်သေးလား။ မြင်အလောင်းလုံလောစက်လက်ရှိအချိန်မှာမြင်ရတဲ့အဆင်းစဉ်းစားပါဝိပါကနေလိုက်မလားကြားရတဲ့အတန်မခေါ်နဲ့ဝိပါကဟောနာနဲ့အနံ့အပါလဲဝိပါကဟောစားရအရာဒါဟောဝိပါကဟောကိုယ်မှဖြစ်တဲ့အမူအေးခံစားချက်တွေဟောဝိပါကဟောဟုတ်တယ်သဘောမနောဒီမပေါ်ဘူးလားအဲပေါ်တာမှာဘုသောမနာမလို့ချင်းအမှောင်ဖုံးတိုင်းအိုးမမြင်တတ်ပြီဟောတောင်ကြမြန်ပြီးမကောင်းတာနိုင် ก็เรียนเจนน่ะเปลี่ยนไปสุดแล้วใจไม่ใจนี่ย้อนถอยนี่มาแล้วปุตตุละอกุตุละไม่ต้องมามานามเลยดาวเอ้าเปเมเนติสัญญะขอให้อํานาจตีทายให้ไม่เอใจหูล่ะเอเอใจมาบ่ก็บ่นะสน้ามาสน้าบาซ้าอย่าตอกซะดูแล้วซินเส้นผิดหรือไม่ผิดก็ได้สิเออกล้าเลยไม่กล้าเลยผิดได้ผิดมั้ยบ่เฮ้อนะเอ้าอะก็สิอวิบากรรมได้อย่างแม้นี่นั่นแหละเนาะ အကမည်းစီအောင်ရောက်လာတာကွာဥပါကအจุပေးပြီတက်ရမလားပုတော်အငယ်ထကြီးတော့ပေါ်ပါတယ်ဘုန်းလုပ်ရှင်ပေါ်အဖူကဗေဒပညာရှင်ဗေဒတင်ထားတော့အောကန်နဲ့ညံ့နေရှင်ရောက်နေပြီဆိုခါကျတော့အဲ့မှာဖျောင်းခိုးတဲ့မှန်နေအဲ့တို့အจุပေးလိုက်ပြီဆိုရင်နဲ့မြရတယ်လည်းပဲအနိဋ္ဌာယုံတွေပေါ်တယ်မကောင်းတာမြရအဲ့အ딴လည်းမကောင်းတာကြားနေရတယ်အနဲ့ရတယ်လည်းကိုနေမတဲ့တာရဲ့အခြင်းရောက်လာတာတွေ့ရတယ် ပြန်ရတယ်ပဲညနေနဲ့ခံစားတော့ဩဖះအောင်တာမှန်လိုက်တာတိကဗေဒပညာရညက်တဲ့ချင်းကြရင်တိကကညံ့တာဘူးเนาะလှိုင်းလေးဖမ်းကြည့်တဲ့အခါမှာတကယ်အကျိုးမပေးတော့တွေ့နေကြကြတာပဲသဘောရလားဒါဖုန်းကမှန်းထားတာတိရပညာရအရာပေါ့နော်မိရဲ့ညက်ကဒီပဲနှိမ်မှာဩဘုန်းကအရာနိုင်တော့ပါလားတတ်တခုညံ့မှာလားဘာညံ့မလဲဆိုပေါနေနေမတွားတော့ဘူးလို့និយាយတော့မှပဲတရားတော်ဟောလို့မရတော့ဘွာရောက်ပါလားကြည့်ကိုပြေယောဂဖြစ်လို့နော် ແນ່ມາເລດຍາມເນາະອ້າລັກທີ່ເຂົ້າວ່າລະສາອະຈູໄປດີບໍ່ໄດ້ລະບໍ່ຖ້າດາມາດູໃຫ້ພິສູກບັນການໄປໄລ່ຫນຶ່ງໄລ່ແຍກທີ່ອ້ກ້ານແນ່ປານຍາມບໍ່ຜູ້ເລີອີຊີຫນຶ່ງໄລ່ນານິກັນກໍບໍ່ກ້ານດີຫນຶ່ງໄລ່ນາຖ້າບောက်ຈາກແລະເນາະໂດຍມຽນໄປຍາມແລ້ວອ່າລົງດີບໍ່ວ່າຫຼຸຄໍມາແລ້ວວິບາກາໂວແກອັນແນ່ຊຸມໃຫ້ຢາລະແລ້ວບໍ່ວ່າຄໍມາແລ້ວທົ່ວໄປຢາລະຫໍອ້ແມ່ຊ້ານຊ້ານດາດາຊ နဲ့တက်မတားဆိုရင်အာဟုတုကအကျိုးပေးခြင်းလို့နားလဲမပေါသဘောရလားအဲတက်ကူရှင်ဝင်ရနေတယ်ကြောင်းကြီးနဲ့တက်တက်တက်ရှင်ဝင်ရရင်ဘာဝင်လဲကုတုကပေးတဲ့ဝိပါကဝဟုတ်ရလားအဲမိအိမလဲမွကျအောင်ရှင်နေရရင်အာဟုတုကပေးတဲ့ဝိပါကဝလို့နားလဲမပေါသဘောရလားဗန္ဓမြင့်နေရလို့သေးလားမကောင်းတဲ့အတန်ကြားမှာပဲအာဟုတုအကျိုးပေးလာရင်ဖရာတော်မှာကြားရမှာလား နဲ့လိုက်ပြီးတော့အစကတည်းကအချိန်မှဖရာရှင်တော်ကတည့်တဝရင်းဆုံးဟာဒီမြင်းကောင်တည်းဝင်တဲ့ဈာန်ချံမေရောဈာန်ချံခေါ်တော့ပေါ့နော်င်းစားတဲ့ခွဲပြီးတော့ဟာတောင်းတူပြီးတော့အာဇူတာဘုရားတဝရင်းလုံးဖုံးပေးရဘူး ਨੇ တဲ့အဲ့ဖရာပြန့်ရှင်ပြတယ်ဘောတခုဆုံးပါ့ကွယ်တဲ့အင်းရှိမင်းသားကအကူဖရင်နဲ့တော်ရဲသွားတော်ရဲမြေသိတီကိုသူအကူဖရင်ရည်ညူပြီးတော့ဝင်တဲ့အခါသူကကြည့်ပြီးတော့ဘာမှလည်းမလုပ်ဖဲဒီတော့မှနေပြီးတော့တဲ့ အကောင်းကြီးဆားတယ်မလို့အကြံစားတဲ့နေလို့စိတ်ကပြန်မပြောလိုက်တဲ့ကံတတ္တိဒါမြအဆများတာဟုတ်အဲ့ကအလှည့်ကြလာတော့အာဝိရိယပုံနာရံမှာသုံးပင်ထားတာမှာတဲ့မနေ့ကနှောက်ယှက်ဝင်ရသွားတယ်မြို့မြို့ထဲရွာထဲဝင်တဲ့အခါမှာတပိပ်ကြီးပြန်လာရသည်ပုံပုံနာနေမြို့ရွာတိုင်းမိနေရတာလေအတိကကြံကြိုးမကြီးကြာတော့နှောက်ယှက်ရသွားတာပဲသောင်းပါလေနဲ့လက်လည်မယ်เนาะအဲ့တော့ အလုံးကတွေ့ရမြင်ရအလုံးဒီဘာဝေခွန်မလဲဝိပါရောသူများပြည့်တယ်냐လူသလားမဟုတ်ပါဘူးကြောင့်တဲ့စရာမမှားစီနေတော့လက်ချက်ကအဝိဇ္ဇာနဲ့တဏှာလက်ချက်ပေါ့ဒါပေါ့အဲ့လားအဲ့တော့ရှင်းရှင်းမြင်တဲ့ပုဂ္ဂိုလ်ဆိုင်ငယ်စိတ်ရှင်းစရာလူသေးလားစသလားဘုသောမနားလည်နေတော့အမှန်တရားနီးပြီအေချမ်းကြီးပေါ့ဟုတ်အဲ့လားအချိန်ကြလာရင်ဘယ်မှာနေနေ ကောင်းလို့မရပါဘူးတေးရင်တေးမှာပဲနေ။ဘုန်းတော်လာတာပြန်ကြည့်ပြီနော်ဘုရားကဆိုအမှန်ဆေးဆွမ်းတာဒါမလို့ဖေယောက်ခုလိုမရဘူးလက်လျှောလ ्याय တယ်။အဲမောင်ရောင်နေမြေတော့ဝိပါကလာပြီလေသူရေကြံရှင်ရ။ဝိဇာတနာအာကောင်းတဲ့အချိန်နော်ကိလိဒာညာတဲ့အချိန်ဆေးကြပါမှာလူမှဆေးခုယောဂပြောက်မယ်တဲ့ဆေးဝမပြေးနေတာဆိုတော့ပြောက်ခုလိုညာတော့ဇရာတီးတော့ဒီမှာဒီဒီအဆက်ပဲလေ။ အဲ့တဏအဆက်တော့သူကြီးချုပ်ကိုမှားလိုက်တာဟာမသိလို့ပဲနေဆိုသ í ခံနေရတယ်ကောင်းသားနဲ့ဟုတ်ဘူးလောက်ဆိုနေတော့တပ်ပိတံကောင်းတယ်ဆိုတော့ဒီဝန်သွားတဲ့စေတားမှာဆရာများပြောတာမှန်သားဘူးလေနော်ခဏကုဆိုအရမ်းဝန်သွားရမှုတာအဲ့ဒါကိုဂျုံထားတာအကြိတ်တထောင်ပြန်ဂျုံထားတာညစ်ကြနေတာလက်ထဲနဲ့ထည့်လိုက်တယ်ဆိုရင်လက်ထဲကငနေအဆက်တော့မှာဝန်သွားအားသွားတာလေအဲ့အစားလေးကိုထည့်လိုက်တယ်လက်ထဲနဲ့ထည့်လိုက်တာ အမေဝင်းသွားသေးတယ်ကြားလိုက်တော့ဝမ်းတားလိုက်တာတဲ့သွားရောအဲ့တက်တီးอ่ะလိုက်တာနော်လက်ပြလာတာပဲမอยากဘူးလေသွားပါ့လားအဲ့လိုက်ဂျုံတို့ကသူကစေးကုလို့မอยากဘူးတဲ့ဖေဖေတော့ရှောင်လို့ရလားပြီးတော့တွေ့မြင်ရတဲ့ခန်းဆောင်ကအားလုံးသည်ဘာဝဲခေါ်မလဲအာသညာပဲလေနားလဲမလားသွားပါပါလားတမင် ပုဒက္ခမဆိုပြန်ကြည့်လိုက်တော့ဟာတရားမှောက်ဘူးဗျာအာရုံ द्रव्य အမွေတဲ့ခန္ဓာ၅ပါးဖြစ်နေတယ်တဲ့ပါရလို့ဗျာသိတာဟာသံသရာဟာယုံနာပေါင်းလုံးတာတဲ့တတ်တော်ပါသေးလားဟုတ်လားရှင်ကြလည်းဒါလည်းအာရုံတွေကတော့ပုဒက္ခအတိုင်းလာမှာပို့ဟုတ်ရဲ့လားမိရကြရတာဆိုအကုန်ဖုတ်တာကြီးအကုန်လုံးဆိုလာပြီပေါ့နော်တော်တော့အိလားတာတရားလားခန္ဓာ၅ပါးဖြစ်ပြလား လေကကလာမစ္စမနောမပေါ်ဘူးလားမျက်စိအစဉ်မိသိစိတ်ခဏငါပါကလာမစ္စသိမပါသိစိတ်ပါဘယ်ခါမလဲဝိပါကဝနအကောင်းဆုံးလာနေမှာပဲပို့အချိန်ကျရင်ရှောင်းလို့ရလားနောက်ဆုံးပြတ်မှတ်ထားပါအောင်ဘုန်းတော်သူများတဲ့တဏ္ဍာအရှိအ í มาကပြုခဲ့တဲ့အကုသူကအချိန်များတယ်တဲ့ကုသူကအချိန်နေတယ်နေချဘေးဆုံးမှာဘူးတဲ့ သူများကိုယ်တဲ့ကုသိုလ်တက်ကအားကျလိုမှုလို့ထောက်မှန်ထားလို့လူပါရနေတာခွဲ့အကုသိုလ်ကအမ ्याज ကိုကြော်လာထားတာအာတုသူကအကျဉ်းများတယ်ကုသိုလ်အကျဉ်းနေတယ်တော့လေကုသိုလ်ကအင်အားကြီးတယ်တဲ့သူကဗာကြီးတယ်ဥပမာပြောမယ်လေတူတိုက်မိဒီမိမှာဆင်းမင်းကညာပဲစနေနာဖတ်တယ်ခွဲ့တဲ့ရုပ်ဖြတ်ဖတ်တယ်ခါမှအဲ့တော့အမောင်းထဲမှာသွားရင်လာရင်တည်းလူစုံနှစ်ယောက်က ဖေမလည်းမကြည့်တော့နှိမ့်ဆက်တာပေါ့နော်အဲ့မှာဒီကကြတော့ဝင်เกင်လိုက်တာတဲ့เกင်ပြီးတော့ဟာငါ့တကယ်ရိမိခွေရိမိဆိုကျင်းနေတာနဲ့အရင်ကိုခေါ်တာပြုစုတာတဲ့အဲပြုစုပြီးတဲ့အခါကျတော့နောက်တကယ်နဲ့အားကောင်းတော့မှနန်းတော်ပြန်ပြန်ပြီးမှတ်သားထားခဲ့တာပေါ့နော်နောက်ကျေးဇူးရှင်သူခေါ်ပြီးတော့ဟာတဲ့မြို့ရွာမြို့တစ်မြို့ပြုစားရသူဖေးတိုက်တယ်တဲ့တိုးတိုးအဲ့ပုဂ္ဂိုလ်ကညင်နာမှုတော့ပြုစုဝိညာဉ်တဲ့ထင်နေမှနဲ့တိုးတိုးညံနေတယ်အမောင်များရောဟဲ့ဘာမှအစားပြင်မတတ် เมียเตียเนี่ยนานมาเลยว่ะเออหมูซ้าอย่างลูกอย่างเนี่ยคําว่าเหมียวทําไมลงยาตัวนี้เว้ยกวยเนี่ยเหมียวไม่พี่ได้กูนี่ก็ไม่ทะต่อเผาะด่ามึงชอบเผาะด่าพโยพยาธิผิดกวนแล้วหมูมันเทียนลงดอกดาเว้ยเนี่ยอากูเนี่ยเยเดตอกเนี่ยตาเมียเนี่ยเผาะเนี่ยอีกทีอยู่ลงบ่อ่ะก็ต่ออ่ะอากูตัวนี่เว้ยนอกจากบินไอ้อาชีพมันชีวิตก็ไม่เกลยาอยากกูนี่ดิแลไม่จีรนี่จ้าอ่ะบ่เนาะ အဲ့လိုနေမဲ့ဒီများနေပြီတဲ့ဒီလိုပဲအကျိုးပေးမှမရသေးဘူးတဲ့နော်တော့ကအချိန်မှရှိနေတာ우ကုသိုလ်နဲ့တူတဲ့အချိန်မှပါပေါ့နော်ဒီနေ့တော့တဲ့ဘင်းရဲ့ကြီးအနိက္ခန်ဆုံးယာတုကျုပ်ဖြစ်တဲ့နှုတ်တော်မှာအစည်းဆုံးဖြစ်တဲ့အမကြီးကအဲ့ဒီမျိုးသွားနေတာတွားနေတဲ့ခါကျတော့သွားစော်ကားတဲ့ခါကျတော့ဥပဒေကျွလွန်လိုက်တော့အမကြီးကမှတ်သားထားခဲ့ပြီလားဥရိနဲ့တခါသူလှန့်ဖန်လိုက်တော့ ရောက်လာတာပေါ့เนาะစုကန်ထည့်ရအောင်။အော်ဘင်းရလေအဲ့ကအတူတူလေးလေးပါကွယ်ငါပြန်ပြီးလှ่มမပေါ်တော့အစ်ကထားပြီးတော့စုကန်သွင်းလိုက်ရတယ်။သွင်းကန်မှာပဲအမှုတွေတက်လာတော့တာပဲတဲ့။ရိုးမေးဆက်တော့တာနော်။ဘင်းကကြတော့တက်ကုန်တက်ပလဲရတော့တာပဲတဲ့။ဥဒတော်တဲ့သဘောပါပဲနော်။အဲ့တော့သူရဲ့အကူကအကြိမ်များတယ်။ကုဒ္တူကထန်းထားလို့မလို့သူမပြေသေးတာလို့မှတ်သားရမှာ။သဘောပေါက်ရဲ့လား။တို့များတဲ့။ဒီများတက်တဲ့တက်တဲ့ကံဒီမျိုးတဲ့တာ စူပါအောင်ညမင်းဆင်ဝစီရက်တက်ဆရာအကြောင်းမရှိဘူးကြက်တောတော့တာနာအတွင်းမှာကျုံနေသူမုံပြီးပါဆရာတမအနေညိုပြီးတော့သတိရေဆောကျော်ခဲ့တဲ့ချိန်เนี่ยအထောက်ပံ့လည်နေတဲ့ချိန်မှာဟိုကဟာမကျုံမပေးနိုင်မယ် ਨੇ ကုသထမ်းထားတာကြွတယ်သဘောကာတော်တိနီးဥမပြေးမယ်ကြက်တိနိမေမတက်နေရဲ့ရောက်နေရဲ့ရှင်လေးတောင်ရှိတယ်ကြက်တိရကွင်းထဲမှာကြွတယ်ကုစရာတိမရှိဘူးကြက်အောက်ကခွေးရအပြည့်ရှိနေတယ်ပြုတ်ကြတေမှာအဲ့တမလိုပဲ အောက်တုခွေရအပြည့်ပဲကွတဲ့မမှားစင်းနေတဲ့။အဲ့လိုကြားလိုက်ပြီဆိုရင်တလဲမရှိတော့ဘူးတဲ့သဘောရလား။အဲ့တော့ကုသထန်းလို့မို့လို့အကျိုးပေးကြေဖို့လူပါရရနေတာ။ဒါမှမဟုတ်အရှိန်ကုံသွားတာကန့်တက်ချီပါပြီတာတေးမှတေးမှပဲ။သဘောပေါက်ရလား။ဒီညမက်နော်တစ်ချိန်ကျမ်းမှဆောင်လုခဲတဲ့ gain ချင်းကုံသွားပြီဆိုရင်အောက်တုကလိုက်လာမှာပဲလေ။သဘောပေါက်လား။လိုက်လိုက်ရင်ယောဂဝင်လာမယ်တေးဥသေးမှပဲလေ။ သူတို့ကကနဲ့ရှိနည်းနည်းပြေးပြေးနိုင်တာအောက်တို့တူတွေကြီးနေတာကိုသူကကြုံဆုံးလေးမှာအောက်မလိုက်ပြေးတနည်းအဖြစ်နောက်ပါမကူးခဲ့မှာဘွားပြတ်သွားမကောင်းဘူးလားဧဘောနောက်တော့ဇာတိမလမ်းမအေးမှာပေါ့နက်လဲမလားအဲ့တော့အမှတ်တန်အောက်တို့တူနေဒီစောင့်နေတာသဘောရနာကုသလေးထန်းတုံးလေးမလို့ဆိုရတယ်ဉာဏ်ရမလိနေတရားထုတ်ကိုရနေတာချေကနည်းနည်းလေးရတာထက်တာမဖောက်ဖေါန်လာသည်ဒီမကောင်းပြေးလဲပြားလဲနားလဲလာသည်ဒီ ပြည့်တက်နိုင်သွားမှာကုသိုလ်အရှိန်ကုံသွားရင်အောက်ကနိုင်သွားရင်တည်မှာပဲလေသဘောပေါက်ကြလားဒါမှမဟုတ်အုပ်ကိုနားလည်ပြီးတော့တမုသာကျင့်ကြပါအချိန်ကိုတမုသာကြပါတဲ့တော့ပေါ့ရလားဥပမာကမှာကုသိုလ်ချိုးပြီးရင်တည်းကအချိန်ကလာနေပါလေလို့အုပ်ကိုနားလည်ပြီးတော့တမုသာကြပါသဘောပေါက်ရလားပော့ရောမနေပါနဲ့တောအားစာပြောမှာရုပ်ရှင်ဗုဒ္ဓပြောနေလောက်မနေနဲ့ချိန်တာနေနေလို့ပြောတာနားလည်ပြီလားတက်ကြီးလားရဲ့လားပြုဦးလားပြုဆိုရင်စားလားပြု အဲ့တို့လိုက်လာပြီရောဂါဝင်လာပြီအဲ့ဒါမှအထုမှဆိုရင်တို့တော့နှောက်ကြန်နေပြီဒီကလေးကျမလည်းမလို့ဆိုမရတော့ဘူးလေနှလဲမလားအောက်ပြန်ဆင်းသွားလိမ့်မယ်လို့မှတ်ကြနှလဲပြီနော်အဲ့တော့ဝိပါကာလည်းပဲအချိန်ကာလအမှန်နဲတယ်လို့လည်းနှလဲထားရမှာပေါ့ကုသအကျိုးပေးအမှန်နဲနေတယ်လို့နှလဲထားဗောင်းပေါကြလားအဲ့တော့အရေးကြီးကျင့်ရမှာပါတောပေါကြလားဒါမြအောင်လို့ရထားတာဒီဘဝခေါ်လဲဝိပါကာပေါ့

ကိုယ်အတွင်သည်သည်သည်နေသာသာစိတ်ဓမ္မယောဉာဏ်သိသည်ဘာဘာအေးငားတွေအရတော့ရှောင်လို့ရပါမလားမရပါဘူးဘယ်ဟန်တာလဲရှောင်လို့ရပါမလားဝိပါကဝိကဘယ်သူမှရှောင်လို့မရဘူးတဲ့ပြုတဲ့အတိုင်းလိုက်လာမှာပဲအမကေနော်တသိနေတင်းမှာပဲယောကတသိနေကိုကြီးအချိန်ကြည့်ဝင်မှာပဲလीနားလဲမလားအဲကာရင်လိုက်ရအတိုင်းဒါတစ်ခုတော့ပဲရမယ်တဲ့ပြီးရင်အရှုံးပေးရမှာပဲလीအဲ့တော့ ဥပ္ပကကနောက်မှတဲ့အမှားဖုံးလိုက်လို့ဒုတိယအတွင်မှာအလဲနေအမှားလက်ဥပ္ပမိဆိုရင်တော့တဏှာဥပ္ပဒါန်ဆိုရင်ကိလေသာယမလာဟုတ်လားဟုတ်တယ်ဥပ္ပကကနောက်မှကိလေသာလက်တယ်ဆိုရင်ကံဆိုတာတားလို့ရသေးလားဌာန်ဇတိလာမှာပေါ့တပန်ဇတိပဲလာမှာပေါ့ဟုတ်ရလားဒီကံမှာလည်းပဲခင်ဘုရားဟုတ်ပြီဒါမကောင်းဘူးရှောင်း ကဲကို့အကျင့်ကို့ပုံစံနေကျွန်တော်ဥပါဒာများလွန်းလို့တွေးတောင်းနေဆိုရင်ကို့၀ါဒနေကို့အကျင့်နေမတည်လို့ရှိရင်ဘေးတည်နေဆိုရယာကုသလအကုသလတိတိနေအကုသလကုသဘယ်ဟာအများမလဲအောက်ဆုံးကနေအများနိုင်မယ်ဆိုရင်တော့ကအထက်သွားမလားအောက်သွားမလားရှုံးနေပြီလေဘုသောမမမတည်တာယူဟုတ်ပါလားနိုင်လဲမလားတကယ်တော့ဟာတဲ့တစ္ဆာညာဆရာမှတ်ဘူးအမှန်တည်းမြင်ရမှက ထနဲ့ငါးပါးသဘောတရားမှာသက်တော်မပါဘူးလို့သိရမှာတဲ့။ကဲနာမကျားတဲ့အတန် widetilde တဲ့သဘောသက်တော်ပါလား။အစင်းမြင်တဲ့ widetilde တဲ့သဘောသက်တော်ပါလား။အနဲ့ widetilde တဲ့သဘောသက်တော်ပါလား။သက်တော်မရှိဘူးเนาะ။ယရာချုံငင်စရရာ widetilde တဲ့သဘောသက်တော်ပါလား။ကုမာဓလေးပါးလောင်ဓသုံးမအဓိက widetilde အေးတဲ့ပုရလူတဲ့သဘောကြီးသက်တော်ပါလား။ မနာတွေ့ကြပါလားတတ်တော် ahu လို့လားဟုတ်ဘူးလေကေနော်အဲ့ဒါကိုအရှိရှိတိုင်းဒုတိယတွေမှာနေတန်မမနေတော့မှာတမိနာအတ်တာလို့အဖြေထုတ်ပြီးပြန်ဖျားပြန်တဲ့ခုနလိုခုပေထားပြီးသားလေအဲ့ဒါအမှန်တည်းညာနဲ့နှုံသွင်းရဲ့ရှေ့မဆက်ပါဘူးကြားပြောရတဲ့မျက်နှာအင်္ဂါကြီးငယ်ပါပါမလားခမည်းတော်တိုင်းမျောသေးလားငါလိုမျောသေးလား တတဗုဒ္ဓကစကားမှမပြောတာလေရှုစဲမှာပေါ်သေးများသည်တစ်တပေါ်ပြီးရှေးဆက်မှလာပြုံးဆုံးပြတာလားတိတ်ဆေပြီးတာပြီးသွားပြီလေပြန်လာပါမလားသုံးတတနှလုံးသွင်းပြီးတော့အနေမဆိုရင်တဏှာဆက်ပြတ်ပြီတဲ့အဲ့ဒါတစ္ဆာဉဏ်ခေါ်တယ်ဘယ်လိုခေါ်လဲအမှန်ပဲလေဒါအမှန်ဆုံးတစ္ဆာနဲ့နေတာတဲ့ဉာဏ်နဲ့နေတာနော်လုံးသွင်းရင်ပြည့်ဟောင်းလေကြီးပြည့်တယ်မလားဘု၃မှတ်အတွက်ဉာဏ်ဖြစ်နေပြီ นี่ต้องเปลี่ยนเสร็จบ่ล่ะเสร็จบ่นี่อ่หม่องบ่ล่ะอ่หม่องก็บอกล่ะไอ้มาติสาลีมาป้อบิติเปใส่ปั๊บอ่มาเนี่ยติไล่ได้ซื่องะอ่หม่องลาซี้ล่ะปลายဒီเบิกก็อุสุลาซี้ล่ะไปภิลาสผิดทวาบิล่ะอะเล็งเนี่ยจื่อตุตโตเตย60มาละอสงัดตาล่ะเออดุขะนี่ว่าตาป้อบิดุขะติสาขันนะ5ใบอสงัดตาป้อบิมีเนี่ยญาณแม่ก็ผิดทวาบิหอยล่ะเออติ ပဲはいဘွားတကြဲလင်းလိုက်တာပွားလိုက်တာ ਨੇ ဒီပိုင်း ਨੇ အမှန်တည်းတဲ့ဉာဏ်ကြောင့်သုံးတတတွေ့ရင်အမှားလာသေးလားတော့ဒီပဲခိုက်ပွားဒါကလေးပြီးသွားတာအဲ့မှာဟင်ဝက်ကလွတ်ပြီတာဘုကုံးဆရာရေမသိတာအစားဤတော့ဘုံလုံးရနိုင်ပြီဆူဆဲဆူဆဲဉာဏ်သာတဲ့တကယ်အကောင်းဆုံးတက်ကိုရနိုင်ပြီဒါကိုစိတ်ဖန်အများစွာပေါက်ဥပဲကျန်တော့တယ်ဘာလို့အမှန်လဲ တတဝတ်တုံးမဟိုအတိမနာတော့ဟာတမုမထားမရဘူးလေသိနိုင်ရင်တော့တမုထားတော့မရဘူးလားဟိုရှုသေးရဩအမနာခက်ခဲနေနေရတရားပါလားဝတ်တုံးမအမနာကြီးကျင်လခဲ့တာဆင်းရဲလိုက်တာအခုမှပဲဘုရားထုတန်းရရပါတော့လို့ဉာဏ်နဲ့ပြီလာရှုမှလို့မကောင်းဘူးလားဒီဘောဝတ်တုံးမအတိနာမဒါဒီတရားမြဲပါပေါ့လက်လည်နေလားပြီးတော့အကုသူကဒုနယ်ကြီးဖြစ်နေတာ ကိုယ်တော်လေးပြေတော်လေးမှာအချင်းစားနည်းနည်းညားတော့မှာလောက်အောင်ရုံမယ်ဆိုမကောင်းလားအစ်ဖို့ဒီတော့မှကိလေသာကုန်ခန်းမှာဖြစ်မှာပေါ့ဒီဟောင်းလေးကြီးကုန်ခန်းတော့လို့ရှိရင်အဆက်ဆက်ပါအောင်မလားမစဲ့ဝက်ကအပြည့်လို့မီလေဒနာစပြတ်တာကိုအာရထာလို့ခေါ်တယ်ဘယ်လိုခေါ်လဲပြတ်ချင်းပြတ်ချင်းအာရထာတဲ့အရတ္တမုတိသွားမှာတဲ့ဒါပေယျအနည်းဆုံးပြေးထားပြီးသားလေနိုင်လဲမလားဒီတော့ကောင်းတဲ့တရားရှိတာတောင်မှပဲ တော်တယ်နိမယ်စီဘု து အမှားတော့အမှောင်ကြောင့်လေဒါမိုက်တယ်ခေါ်ကြတာဘယ်လိုခေါ်လဲမိုက်တော့မမြင်တော့ဟာတရားရောက်လို့ဘုရားရှင်ကဒေသေစီမလို့တော့အိုင်ပြည့်ပြည့်မြို့အောင်စုညင်္ဂပါန်ဆုငဲတာချိန်ကြိုက်ပြီးပြောဒီညာရအောင်သူနားလျံဟောပိတ်နိုင်တာတဲ့ဟောပိတ်ထားတာတောင်းမှကျေးဇူးလည်းမသိဘူးတော့မှလည်းနားမလဲတော့ဟိုမိုက်နေကြတယ်လို့ခေါ်တာပေါ့သဘောရလား အဲဝိသုမထွက်အောင်မကြိုးစားနိုင်ဘူးလားကြိုးစားရမှဒါဘုကုံးဆရာရဲ့တဲ့တန္တရာဖေမဆက်ဖေမသုံးတယ်ဆိုတာဖြီးတယ်မတိတာအစဒီတော့ဆိုပြန်ပြောပါအောင်မတိတာအစမဖြူသေးလေးမှာကဲအမှောင်ဖုံးလို့လက်ဦးလိုက်မတိလို့ရှိရင်တဏှာစက်ပြားပြီဆိုရင်ဝိသုမလည်ပြန်ပြီတတ်တော်ထင်လိုက်တာနဲ့ငါသူထင်နေတဲ့ဆက်ပြီအနေဒာမမန်နေသောဟာ แมดวี่นําอันอัดอาสิตรัสถาบาลีละโอศีศีลเลยวยะดมาปออิงลุเปียนมีลุน่ะเลยอ่ะนะตํมุธาจินญาบัตรัสละมั้ยล่ะถ้าตินสะญัญขอเเละตลุกมี้มี่หะดิหนอไส้ตบะเดียะอติติผิดโดจ้อภีมี่ดานหาเปลี่ยนละบ่มั้ยล่ะเฉยเเละอัญอติติแกกุนะกะไทงาซะยามวะมาตีนะอยู่โรงะอามูยาเนเปลี่ยนลุจินเนย่ะบ่มั้ยล่ะตะไงศีลลุละ ရှိကုံမရှိတော့တာသူသူကရေနံမအောင်တော့တိုင်းအပြိကအဆန်းနဲ့မြောင်းပြောက်သွားပြီပြန်တွေ့ရင်စိတ်အသည်းနဲ့လည်းဖွဲရတာဖြစ်တော့ကြောင့်အစ်စ်ပဲလာမယ်အဟောင်းပြန်လာပါမလားဖြစ်ရတယ်ကဘယ်တော့မှအဟောင်းကရှိကုံမရှိတော့တာတဲ့မလာတော့ဘူးဒါမှမဟုတ်အမှောင်ဖုံးတဲ့ပုံကတော့ရှိတယ်ထင်ကြတာပေါ့မှန်လားမှန်လားစဉ်းစားပါစဉ်းစားပါအဲ့တော့ဒီအမတ်ကြီးကြောင့်ပြန်ပြောရင်နားလည်းနေမယ် ဆိုပါဦးကံအပြည့်နဲ့ကံအပြည့်နဲ့ဒီတရားတွေကိုဘုရားကိုယ်နဲ့ဟောရိုက်တော့ကျောမလေးရတုခုတို့တတ်နေဝလာတာဆိုလိုချက်ကိုလာရင်းနဲ့တိမေရင်ရင်းလေးမှာဘုရားရှင်မြင်လိုက်တော့မှဒီနဲ့အေးပြီးတော့ပြန်လာသွားတရားနာ။တိလောက်ဆင်းရဲတဲ့ပုဂ္ဂိုလ်နော်ဘုရားတကုတို့ရောကြောင့်မေတ္တာနဲ့ရောအေးချမ်းပြီးကျင့်လင်သွားတော့မှဒီတရားနာရတဲ့တော့တိပြီတဲ့ဝိပါကနားလည်သွားပြီ။ ဘုရားတမဟောကြွညင်သွားပြီတိတ်ကတွေ့တဲ့ခြံရှင်ကောင်းသားလည်းသွားပြီလက်ခံနိုင်ပြီလေတကယ်မဖြစ်တော့ကကျွမကိုအရင်နှိမ့်ဆက်ခဲ့တဲ့ကံတတ္တိယအကျိုးပေးတော့ကြောင့်ရှောင်လို့မရဘူးနှိမ့်ဆက်ခံရတယ်တဏှာသည်သဗ္ဗေထပိုက်သူသဗ္ဗေနာလိုကရုံးတုံသားတောင်းမကြိုးရည်ထုတ်ထားတာနော်ကြိုးပန်းကိုခောက်ခံရတာအဲ့ပြုတဲ့ကံတိုင်းပဲဆိုတော့ဩအီလောကကြီး၌မတရားတာမရှိမဖြစ်တဲ့တာမရှိ ပြည့်တူဒီပြည့်တူအာနားလဲသွားတော့ဟာတဲ့အဲ့ဒါတကယ်တော့သနာတယ်တဲ့သူ့ရဲ့ကြွေးကိုဆက်ပေးတာမဟုတ်လို့သူ့ရဲ့ကြွေးပါလေဆက်ပေးတာတော့ပေါ့လားအဲ့မှာဒီကံအားတင်လေခွန်လို့နိုင်ရမယ်ညာအားဖြင့်လိဒါပိနီရအနဘုဒ္ဓေါမနားလဲတော့ကံဝင်နားလဲတော့ခွန်လို့နိုင်နေတယ်မိရဝိပါကြောက်ပြီးတော့ကြာမှာလို့အော်သူ့ရဲ့ကံလေးလာတာပါလားဒါပေမဲ့ဓာတ်ခုတ်လှုပ်ဝင်ရှုတကယ်မှ သူကကျွေးစားပြီးရှိဆက်ခံရရှာရမှန်းလို့နားလည်သွားတာ။အိုးမကောင်းပြတဲ့ပုံစံကြီးကကျွေးဆက်ပြီးတဲ့သူရှိဆက်ခံမှာ။ကိုကတွေးကြည့်တာလေ။ဟောပေါ့လား။ကိုမဟုတ်တာပြောမကောင်းပြော။အဲ့ဒါဝမ်းနေကြမှာဘူး။ကျွေးဆက်ပြီးတဲ့သူကကို့ပြီးတော့ကျေးဇူးတင်နေပြန်တနာရမှာ။နားလည်မလား။လွတ်မြင်ရမယ်လေ။ကိုကမကောင်းပြောသူအဲ့ဒါမခေါ်ချင်းတော့ဘူး။သူမကောင်းသေးပြန်ပြောနေရ။ပြယ်ဆုံးတော့မှာလေ။နားလည်မလား။ တော <pegar public labor ations> ်နားလဲပြရမလို့ကိုအုံမတ်တကယ်နားလဲရင်တောင်းတစ္ဆန်ညာရရင်တောင်းအကောင့်ရမို့ဘုဘက်ထိုင်ဆရာလူသေးလာကားဖြစ်လဲကိုလိုနညာညာဖြစ်လဲခေရုံနာပေါင်းလောက်ပြီးဆုံးတာပြန်လာပါမလားမလာပါဘူးဘုမနေ့ကလူလူတိုင်းတက်နေတဲ့အမှုရပြန်လို့ခြင်းနဲ့ရပါမလားမလာပါဘူးယူခုတွေလဲပဲအတိတ်ပဲဖွင့်ရင်းပြောက်သွားမှာပဲလေဟုတ်ရဲ့လားပြပိဒါတကယ်ပြပါယူနေအဲ့ဒါကိုတတ်တော်သည်မပြီးနိုင်မင်းတဲ့ထင်ရင်းနေဘူးလူဘူးရှုံးပါတော့ ေဘဒိက္ခာအောက်တော်ဆုံးသွားပြီအမယ်လေးပါသွားတော့မယ်ပနေကလည်းဆင်းရဲမှာပဲလေငရဲမလားဘုံကနေသွားမှာပေါ့အဲ့တော့ကံအားဖြင့်လည်းဘုလိုနိုင်ရမယ်ညာအားဖြင့်လည်းတကယ်မရှိလို့မရှိတာပါလူ့ကြံမရှိတာမဟုတ်ဘူးအဲ့ကွကြားတဲ့အတန်ပဲကုစားကြည့်ကြည့်နော်အတန်ကြာမလို့ပေါ်တာကြည့်ဘုံပြောရင်ပြောနေတဲ့အတန်เนี่ยကြာကြာနေရဲမနောပေါ်ပြီးပြန်လာပါရောမလား เนเนกี้บะบ่รอบเปลี่ยนมาย่อหูเปลี่ยนด้วยแล้วอ้าวหนามละอะเด็ดละบ่อะเด็ดละติกะไร่ผ่อนให้เน80มาละเปี่ยวบยาดาล่ะดาแม่ชิดาเลยเอมเนกะกะซ้าเกเรธรรมม์ซ้าได้หาวป้งผ่อจี้เลยยะธรรมม์ซ้าได้สิป้งบ่มาละหูละมเนกะกะป้งนาอะกูผ่อโลบ่อดาล่ะป้งบ่มาละอี80มาละเปี่ยวซะมาละปี่ดาติเก็งกูมัชิโลมัชิดาบ่ะตัดตวแล้วปาละตัดตวแล้วหมุบหูดิชี้ๆมีเนี่ยมาพอโอละปี่ดาปี้บิเบะโลดาลัยอะเม မမိနိုင်လို့အကုသိုလ်သောစေဘုဒ္ဓခဏ်းမှာလဲအဲ့တော့ခဏ်းချင်းပြင်လဲခလုံးနိုင်ရမယ်ရှင်းရှင်းမြင်သွားတော့မှတဲ့တရားတော့မြင်တဲ့အထုံနဲ့မဟုတ်ဘူးเนาะဒီဉာဏ်လေးပိုင်ပိုင်အပြည့်အမှန်ထွက်တာပြောတာနော်အေးစီစီပဲတဲ့ဒီမှာပိုင်းတဲ့ပုံလေးကိုပြန်ဖို့ကြည့်တဲ့အခါဟိုလိုငါတော့မခန့်စားနိုင်ဘူးဒီအတရားဘူးဆိုတော့တော့တည်းဖြစ်ဒီလောက်ဒီစီစီရတယ်နေသူတော့ ဒီညာလည်းရသောအပြေးမှတွေ့ပိုက်တဲ့ပုံလေးဟာသူ့တဲ့ကံရလဲအချိန်ရောလာတာအဲတော့ဣလကကြီးနဲ့မဒီရာဓမရှိမပြေဒနာမရှိပြုတို့ဒီဖြစ်တို့အော်ဆိုတော့တကယ်မအောင်တော်သနာပြီးတော့ခလုံးနိုင်နေစဉ်းစားနော်ကံဉာဏ်ဖြစ်ညာဖြစ်လဲပြပြီးတာပြပြီးရင်ရှုသေးကံလာပေါ်ရုံနဲ့ထုတ်ဆက်လိုက်ပါအောင်မလားပြီးနေပြီဆိုတော့ဒီတော့အေးချမ်းနေပြီတဲ့အဲတော့အမြင်ပြောင်းသွားပြီတဲ့ အပြေမှားကြီးလေတာအမြင်မှားနေနဲ့ပွားတို့တာပုထုဇဉ်ခွာတာပုထုများတာတော့အမြင်မှားကြီးလေတာဒီဇတိဖြစ်ပွားနေတာပုထုဇဉ်ခွာတာဟုတ်အဲ့ဒါအပြေမှန်ရတာတော့ပုထုဇဉ်မဟုတ်တော့ဘူးတဲ့အဲ့ဒါဗိုက်တည်းဘုံပိုင်းဘုံတိုင်းတို့ရအပြေမှန်ရတော့အေးချမ်းရတဲ့အပေါ်အဲ့ဒါဆရာတော်တပည့်ဟာဒီဤတာထားတယ်ဝိဇ္ဇအဖြစ်ပုထုအပြေခေါ်ဆုံးဖြစ်သွားပါပြီတဲ့ဝိဇ္ဇအဖြစ်တက္ကရာတယောက်ကကြီးတဲ့ကြီးနေအောင်စာကျုံးတဲ့ဝိဇ္ဇတယ် မိတိမပွင့်သေးဘူးလေကလေးလေးလေးနော်မိဘအင်ကူတို့ကပြေတနာပေးပြီးတော့နော်စီမလာကြပါနဲ့ဗျာတတတလုံးအဖေရင်ထင်အောင်လို့ပါတောင်းမှာကြတော့မလာရအောင်ကလေးအားလည်းတိတိလေးစားပြီးတော့အဖေပဲခေါ်တော့ရင်ထဲမှာလည်းဒီကိအအသိမှပြပြီးခေါ်တာလေနိနိကခေါ်တာအမြင်မှန်းနော်နောက်တစ်နေ့ဆက်တော့ကြားတော့အဲဒီနေ့ကအဖေမရှိတော့ဘူးမိဘအင်ခေါ်လာဇာယုတ်ကြီးအကုန်ပြတဲ့ပုံစံပြတော့အမြင်မှန်ရသွားတယ် ไอ้มันชื่อด่ามวยซาอภิโลติดบาเลยอธิมันซวบัวตอนนี้ไอ้มันหนีเกยก็แล้วนุ่นนี่แหละอภิโลไม่ขออูล่ะอภิโลขอแล้วขอได้ยินแล้วอธิมันปุดีล่ะไอ้ไดนผิดวาล่ะนี่ไปได้ไปได้ปุปอได้ไปได้ดูยินได้ญหน้ายินได้มันจะไปอภิมันยะนี่มีเลยดอดาผิดดีล่ะไอ้ไดนผิดมากูก็ไม่กล้าย่ออะเทนย่อปุฏาย่อท่าได้ดูเปลี่ยนจี้ได้คันมาปุ้งดอกปอมาบ่อ ဘယ်မှာလုတာရည်နိုင်နေတယ်အေးအေးနေနိုင်တာဗောအဲ့ဒါဆိုရင်နှံသွားပြီအသောတပတ္တိညာပဲဗောသဘောရလားဘုရားကြောက်နေတာပြောရရတယ်ပြောအဲကြီးလိုက်တဲ့ငယ်ပုံနေပေါ်တော့ပေါ်တာခုနော်နေနေဩငါကြီးဆက်ပြီးတာပဲသူရှိသက်ခါစားတနာတော်တနာသေးတယ်ခုလောက်ပြီတော့ပြီးပြီးသားပြီတော့ရှင်းနေတယ်သူကောင်းကောင်းပဲပြောပြနေတယ်ဆိုရင်မကောင်းလားအဲ့ဒါမှအမှန်တဲ့အသောတပတ္တိညာခေါ်တယ်သဘောလားသောတ္တအပတ္တိဘယ်လိုခေါ်တော့ တဏ္ဍာမရှိရလန်တဲ့သောတာစွာဒီဖက်လန်းကိုဉာဏ်နဲ့ဥစာရောက်သွားပြီးထပ်တပ်သွားပြီးမကောင်းမှုရှောင်မကောင်းမှုရှောင်ပြုတော်စေ။အားဖြင့်လေခေါ်တော့နိုင်ရမယ်ဉာဏ်ဖြင့်လူးဇာပြနေရမယ်သိကြမလားစေနာတော့ဒီတော့ကြည်လိုက်တယ်နဲ့ဘုရားကောင်းတာမကောင်းတာပုံတွေပေါ်တာပေါ့ဟောမလဲပုံပေါ်တိုင်းပုံပေါ်တိုင်းသောတာဖြစ်ပြီးတော့အပြေမှန်းနေတဲ့ပုလူစဉ်သေချာသွားပြီ နဲ့လေဘယ်ရောက်ပေတဲ့ညာမရသေးလို့ပဲနဲ့လေပြီနော်ကြီးလိုက်တယ်နဲ့អော်ខ្ញុំပြောတဲ့အတန်းអមួរជាចាំနေមិនទេលបုံនេះបော်နေပဲទូជាយ៉ាងនេះខ្ជាយ៉ាងတော့ဖြစ်နေသေးတယ်ទូត្នប្នាននេះသေးတယ်ទូខွှန့်លើពីគាត់ទូលាញ់ចង់មកយកអងការပြောមីတရားបីကိုខែမဲ့បោះហោះឡាពីតាជីមិនលេវូឡាអဲ့လိုဖြစ်ရမှာបងណဲ့លဲ့មလားយើអိမ်ပြန်သွားတယ်နေမេះបានတော့နေနေក្នុងលំកងនេះបាននរណានិយោគយដាក់បានមလား ဝရမဏအမှောင်ဖုံးတဲ့ပုဂ္ဂိုလ်ကတာမုမသိဘူးတဲ့ဒါလည်းလှိုင်းမရဘူးဖះတော်မှာချုပ်ဆိုရင်အနာကပ်သွားဖះမဲမသိဘူးလေအမှောင်ဖုံးလို့အာကြီးတော့နော်တခဲမှဒေါသသမန်လည်းကြီးပါရေးလေးဖះခွင့်လေးတော့ရေခတ်ပြီးတော့ရိုးနဲ့ပြန်သွားအဝါချာစီးဆဲတာပဲသူ့ရဲ့တဲ့ကုမမိဘူးကွာနော်အမှောင်သမားဘူးစသတ်စီးဆဲရတော့ကြီးတယ်တဲ့ပြုံးနိုင်နေတယ်ဒါနဲ့နားလည်းနေဘုသုံးမကောင်းအောင်ပိုင်သွားပြီလေဘုထုတယ်ဘုကထုတ်တယ်ညာလည်းကောင်းအောင်ပိုင်သွားပြီလေအဲအဖြစ်နဲ့ คนน่ะ悩やめนะเออมวยซะทีไปก็ดูเลยแหละที่มวยอาหลาตัวปอกมาတော့တကယ်မဆိုင်မဆိုးတော့ပါဘူးတဲ့ဖခင်ကတွေးတယ်လို့မြည်မိုးနဲ့တကယ်ခွတ်လွတ်တဲ့အတန်းဖြစ်တော့အရာကြီးလေနဲ့တက်ဖြစ်တော့အဘွားမှာတကယ်မဖေးကြီးอ่ะကြားတော့တက်ခဲ့တယ်ခေါ်တယ်ကြိလိုက်တာเนี่ยဟိုချက်လိုက်တာတွေอาလူနေကိုရေမြို့တရားမြတ်တော်တက္ကဂရိတသိသိဒီခေနဲမယ်ဖခင်အမန်ချစ်တဲ့အချက်တရားအမြင်တဲ့ဆူရင် ကျော်ဖြစ်ဆရာအားမရှိတော့ဘူးလေတကူကြီးနေစာနော်ဒီနေ့ဆက်ပြီးတော့တက်ပြီးဖြစ်သွားပြီလက်ပြားเนี่ยမတိရအောင်ဆိုတတိမှဖြစ်သွားတယ်ဘာပြောင်းမသွားဘူးလားတရားပြောင်းအကုန်ပြောင်းနိုင်ခဲ့လीနေလိုက်မယ်နော်ဘုရားသက်ပြည်ကြီးဆိုတော့မနှឹកမှာပိုင်းခံရတဲ့ပုဂ္ဂိုလ်ပိုင်းခံရတဲ့ပုဂ္ဂိုလ်နေခဲ့မဲ့ခုနနိုင်တာလွယ်ပါမလားစင်စာနော်အတော်ရိုက်ထတဲ့ပုဂ္ဂိုလ်နေလိုက်ကြရေမောပြောင်းနေတာလွယ်ပါမလားစင်စာဘော တကယ်ကိုပြည်ပသာပြည်နေလို့ဘောမဟုတ်လားကာယချင်းလည်းခົນနေရမယ်မနေရဘူးတကယ်ကိုညီညာပိုင်ကိုပိုင်သွားလို့ပါမပိုင်မင်းနဲ့ရပါမလားဟန်ဆောင်လို့မရတည်းစားနော်တိစ္ဆာတရားလေဟန်တရားမဟုတ်ဘူးအဲဘုရားကြွလာတော့အိမ်ထဲလုံးသွားတာဖြစ်သွားကြပါလေအေးရန်သွားတော့ပေါ့ဒါမြဲဤဘု၃မှတ်ထွက်တဲ့အညာရေးမကြည့်ဘူးလား ແລະတွေးနေມີနေຈານနေ ଆ ລອງທີ່ກາອາດຊິບາ વૈ ຂໍລະເລວິປາກາວູນັ້ນແຫຼະບໍ່ລະອະມຸຍາຢູ່ກູບໍ່ມາບໍ່ຈື່ໄດ້ແຕ່ອະມຸຍາດີໂຕບໍ່ຢູ່ໄດ້ແຕ່ອະມຸຍາມີໄດ້ມີနေຫັ້ນບາ વૈ ຂໍລະແຫຼະວິປາກະລະອໍຫຼານລົກຂຶ້ນໄດ້ແດ່ນລະດົກຈາປ່ຽນທີ່ບໍມີບໍມຸຍໂຍດີຫາດີມີບໍບໍຍໂຍດີມີຊິດີບຽນບັນດານດີແກດີຫັ້ນກູປ່ຽນລະລະແບບຫຼີເຮົາແຫຼະ တော်လည်းကလည်းပြောနေတယ်အခုပြန်လာမှပဲပေါ်ဒါရင်မြင်ရတာများခုကတော့မေ့ပြီးသွားဟုတ်လားမိသင်သားအတိတ်ကဒုက္ခရာအခုပြန်လာလာတဲ့ပေါ်ဒါအောင်ချင်းမြင်နေပြီဖြစ်ရင်သောတာဖြစ်တဲ့လူသေးလားအဲအချင်းဖြင့်လေဘယ်လိုနေရမလဲမမစီနေတော့သတိသတိလက်သွားတဲ့နှခမ်းရမယ်နော်သဘောရလားခုတို့ကနားလေကြရရမယ်ဒိနေသာပဲလို့ဆိုချိူဇာမဏ္ဏကောင်းတာအဲ့ဒါပဲအခုခံရတယ်အဖက်တရားသွားဟောသမုန့်နဲ့အလှူဇာတန်းနဲ့အပြည့်ပဲဆရာကြီး ရရလက်လာပါလေစတနေကိုလှူသားဆေသောဝိုင်းကူကြတာတမောကလည်းပဲညတ်ညတ်အေးရမင်းနဲ့မထက်မဲဆေသောတမောကပါဆေသောကျင်းရတယ်မင်းလဲဆောဆောကပ်ပြင်းရတယ်ဆရာတော်ဖေခက်ကုန်ပြီကတ်တိုင်ပါပဲဖေရားဆေဟဲ့ဘာဖြစ်လို့လဲကပ်ပြင်းရရဲ့ဗောအခုခံရလို့ဆိုဆရာဘုသုံးပါးစောင်းစွံ့နေတာဘူးဟဲ့ကပ်ပြင်းရရဲ့အတဏ္ဍိဆဲမှာဘွာတဲ့ယင်ဘွားငါတို့ကမဒုတိကုန်နေမယ်ညက်လက်ခက်လက်တောင်အဖြေထွက်နေတာဘောပဲလဲဒီတိုင်းမက်ပါဘူးလို့ ဒီတို့ဝေဥစာမြှိုင်းတဲ့အလိုပဲအဲ့ဒီဟာသူ့ထားတဲ့ညကြီးကောင်းစီရယ်အဲ့ဒါမရှိလို့တခွာဝင်လာရောဆရာကြီးကရကမြင်နေရတယ်။မိမကလည်းဟိုနိုင်နိုင်ပြုတ်တော့ជីပြုတ်တော့ရရှိတယ်။ဟဲ့အကောင်ခုန်ခုယူလို့ပြောတယ်။ယူသားလည်းကြီးပြီးနေခဲ့တယ်။ဒါကများပြီးတော့လည်းပြရတော့လည်းပြာပြင်ယူသားပြီးကွာလို့ပြောတယ်။အေးဆေးဆေးပဲလေ။နည်းနဲ့ရရလား။နည်းနဲ့နေတာဘူးပြည့်တဲ့ကောင်ကိုတိနေရော အလိုလိုမရဘူးလားဒီမင်းဒီလောကကြီး၌မတရားတာမရှိမဖြစ်တဲ့တာမရှိပြည့်စုံပြည့်စုံပါဘာ။ညျပြောပါဦးဒီလောကကြီး၌မတရားတာမရှိမဖြစ်တဲ့တာမရှိပြည့်စုံပြည့်စုံပါအဲ့ဆိတ်ဆဲကောင်းရင်ဗုဒ္ဓမြတ်စွာဘုရားဘောနော်ဒီဘက်မှာတတော်ကြည့်ပြီးတော့ဒီကံတရားလေးမှတကယ်သာချက်ပါဘုရား့မှာအပြစ်မရှိပါနဲ့နော်ဖွင့်လို့တကယ်ချက်အောင်ယူစားကြပါလက်လယ်မလား ဒါဆိုရင်ဒါမဲ့ခွန်နေရဲ့အကျိုးပေးကောင်းကြပါလိမ့်မယ်ဘု දු ပါဘိအရင်မပြောပါနဲ့အပြည့်တည်းမြေမာနဲ့နားလည်လားတကယ်တကယ်ချစ်တဲ့စိတ်နဲ့သာအပြည့်အဝနေကြပါဒါဆိုရင်ရှေ့အနေကမကောင်းဘူးလားကောင်းပါဘူးကောင်းမှာပေါ့ညာဘက်ဖြစ်လဲခွန်လို့နဲ့ကန်ဘက်ဖြစ်လဲခွန်လို့နေရမယ်ညာဘက်ပြီးပြီးသားပြီးနေပြီးပြီးသားပြီးမှတော့ရင်ထဲမှာအမှု့ဖြင့်အငါရရှိပါဦးမလားကောင်းပါဘူးဒါဆိုရင်ရပါပြီလွတ်ပါပြီနော်အတစ္ဆန်ညာလို့ခေါ်မယ်ဘလို့ခေါ်တော့တစ္ဆေတော့ပေါ့ပြီလား ရမယ်လားကြဲကျူသားကြမှာလားရမယ်နော်အမိကံချင်းလေခလုံးနေရမယ်ပြည်တတ်ပြည်တာမွေးစားအဖေဖေကုံဆုံးဖြစ်သွားတာပါတဲ့အဖေမင်းရနေတော့ကြဲအတိမတ်ပြူသေးလားဒုဒ်တကြီးလိုက်တာနဲ့ပြည်တယ်ရဲ့လနာကြီးကမကောင်းပြောတယ်ပေါ်တာပေါ်ပေါ်တာလေးတို့အဖေမင်းသမားဝိဇာဉာဏ်မဉာဏ်လဲဥလည်းရောဖြစ်တယ်လို့ဖြစ်တာလို့နားလဲသွားပြီလေခလုံးလုံးမရဘူးလား ဒီဘောငါရွေးဆက်ပြီးတာတဏှာတဏှာပါတယ်တကယ်ရင်ထဲမှာကုလရက်စိနေတွေးနေရမှာဘောပြပြည်သားနဲ့တကယ်ပြီပြီပဲတိုင်မအေးချာဘူးလားဒါဆိုကုသိုလ်တွေဆက်သွားတာဘောပြီးအောင်လည်းကြည်မြင့်ညာပါတွူကားလိုက်မယ်လက်လည်းမလားတွူသားကြတော့เนาะရရလှုပ်ရှိကြတော့ဒီကနေ့ဘုရားရှင်ဟောကြားဆုံးမတာမှလည်းတခွသုံးပါကျင်းလေဘူးသုံးပါထွက်ဖို့เนี่ย ແລະການມາလဲບໍ່ກ້າວမှုຊ່າງບໍ່ກ້າວမှုຊ່າງດີລະກະຢູ່ໃນມັນຍາລະນຸຊີມັນພິຈາລະນາມັນຊີກັນອພິເຫຼະຄົນເນາະຍາມແມ່ນເອມິດຕາແລຖ້າເລີຍຖາມບໍ່ຫັ້ນພຸດທະພະພິພຽງອະພິເດມັນທີ່ຈະວ່າແນ່ເດີ້ມິດຕາອະພິເດອັນນັ້ນຄົນເນາະປີວ່ານັດເຫຼີຍຈະວ່າຕໍ່ຈະຕີຈະນະບຸກຄົນທີເວມິອ້ານຜောင်ທີ່ຈະວ່າ ตํบูรณ์ตะเก็จจิตะเสินเนหนีจะบาใชอะนะก้ามาลีแมญญันแลป่วนลาบาลิแมอารหันตุกุตุตัดติจะตุโลมกุมเปตุเนออเพียงญันเล่นป่วนลุแมญญันพูญามะซองเนปิอารัตตะภูเนปองหยอยข้านะเซตินี้เนหนีจะบาซี